ကျန်ကုန်တိုင်းဒေသကြီးလိုင်မြို့နယ်အမှန်နဲ့ရပ်ွက်တီရီလေးလာပုံညာသာဟာယဆွမ်းလောင်းတင်မှာကြီးမှုကျင်းပါတယ်ဒုတိယကျင်းမြောက်ဓမ္မဒါနဓမ္မပူဇံတရားဝဲသူတွေမှာဦးဇင်းတို့ဒီနေ့ဓမ္မဝဇုံညာဖြစ်ပြီးတပေါင်းတရောင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါသည်ပြီးနောက်ဓမ္မဒါနတို့လည်းပဲ ယေຊုဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူခြင်းကိုခွင့်ရကြသည်ဒီတော့ဒီနေ့ညတရားမှာပေါင်းတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှလည်းဆိုလို့ရှိရင်စရိယပိဋကပါဠိတော်မှာလာရှိတယ်အဲ့ဒီစရိယပိဋကရဲ့နောက်ဆုံးနာလေးမှာကာထာပေါင်းများစွာမြတ်စွာဘုရားဟောထားတာရှိတယ် အဲ့ဒီကာထာတွေကကာထာ၃ခုစင်တူကလေးမြတ်စွာဘုရားဟောထားတာရှိတယ်အဲ့ဒီကာထာ၃ခုကိုအခြေခံပြီးတော့ဘီမဖြစ်အောင်နေပါလို့တရားကောင်းစဉ်ပြပြီးဦးဇင်းတို့ပြောကြပါတယ်ဘီမဖြစ်အောင်နေပါလို့လောကကြီးမှာဒါဒီစားမယ်ဆိုရင်မစားနဲ့ဘီဖြစ်လိမ့်မယ် ဒီလမ်းပေါ်မှာဆိုရင်မသွားနဲ့ဒီလမ်းကအနယ်ရှိတယ်ဘေးဖြစ်လိမ့်မယ်စသည်ဖြင့်ပြောကြဘူးလားပြောပါတယ်ခုလည်းပဲမြတ်စွာဘုရားကဒီပုံစံနေမယ်ဆိုရင်တော့ဘေးဖြစ်လိမ့်မယ်ဘေးမဖြစ်အောင်ဒီပုံစံမျိုးနေရမယ်လို့နေနီးကိုမြတ်စွာဘုရားသင်ကြားထားတယ်ဘေးဖြစ်တဲ့နေနီးဘေးမဖြစ်တဲ့နေနီးပေါ့တနည်းအားဖြင့် ဘေးတဲ့နဲ့နေနီးနဲ့ဘေးကင်းတဲ့နေနီးပေါ့နော်အဲ့ဒါဦးဇင်းတို့အဲ့ဒီကာထာ၃ခုနဲ့ဘေးအန္တရာယ၃မျိုးကိုပြောထားတယ်အဲ့ဒီဘေးအန္တရာယ၃မျိုးကလွတ်အောင်လည်းပဲလုတ်တဲ့နီးနေအဲ့ဒီကာထာထဲမှာပါပြီးသားပါပဲဒါကြောင့်ဦးဇင်းတို့ကာထာတစ်ခုလည်းဘေးတဲ့နဲ့နေနီးဘေးကင်းတဲ့နေနီး အဲ့ဒါဦးဇင်းတို့ဒီကနေ့ညဘေးမဖြစ်အောင်နေပါလို့တရားကောင်းစဉ်ပြပြီးတော့ဒီကာထာလေး၃ခုကိုတဏှာဤဘုဘောလောက်အချင်းယူပြီးတော့ပြောသွားပါမယ်နော်။ဒီတရားတော်ဘုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကို ဒီစရာတရားလုံးစုံကိုတည်တော်မူမြင်တော်မူတဲ့သဗ္ဗညုတညာဒီဘုလောပညာကိုဒုမာကရုဏာကိုပညာကိုနှစ်ပါးလုံးတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုံကြည်မြတ်လို့ရှိခုပူဇော်ကြအောင်စို့အလုံးတဥ္ချီမို့ပြီးတော့အာယုံကြည်ကြရအောင်ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟဓမ္မ တဏ္ဍာမရလောကကရုဏာဝေဒုက္ကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာရောဖြင့်ဤမြတ်သောစင်ကလုံးလေးရှိတော်မူပါပြီထသောအိညာပေဇောတဝိဟတမောဟဓမ္မအရဟတမေဒီဟုသောအရဝတိံဖြင့်ဝိဇာတိဟုသောမိုက်မောင်းကိုပြေပွားတော်မူပြီထသော တဏ္ဍာမရလောကကရုလူနှင့်မြတ်သတ္တဝါနန္ဒတို့၏ကြောင့်ဒီတံတို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါ၏သာသောဂတိဝိမုဒ္ဒံဒီဝမနုဿာတိရာနိပေတတရိစံနာယရှိငါတံဘဂတိတို့မာလီသူတရင်ကင်းတို့တော်မူ၏သာသော သူကတံတတ္တဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောတကားကောင်းဘုရားမြတ်စွာဘုရားဝေထသောဘုရားသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာဗရမျာခဲ့ပြီ။ပြန်သာခြင်းနှင့်ဒီမြင်မေတ္တာဖြင့်ရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောဖို့ကိုတရားနာဖို့ကိုဆိုပြည့်မြတ်ပရမမမှုယုံနဲ့တရားဖြစ်ကြပါသောဘုရားတပည့်တော်တို့သည် ဘုရားနိဝရမကာယဝေဒီမနောခြေသုံးသည့်ဒွါရပနာမဖြင့်တုံ့ပွားယုံကြည်လက်ဆုံးမောဟရှိခိုးဥညွတ်ပါ၏မြတ်စွာဘုရား
ကောတေဇံမြေကြီးကိုဘုရားတော်ဘိဟုရွေးတေတဝါရှုမြင်ကြကုန်သည်ဖြစ်၍ဝိရိယရမအထုကျင်းစိုးတဲ့လုံလဝိရိယကိုခေမတော်ဘိပြင်းသောရာကိုဖြစ်စေသောရာအပြင်တေတဝါရှုမြင်ကြကုန်သည်ဖြစ်၍အာရတဝိရိယအထုအတော်လုံလဝိရိယရှိကြကုန်သည်ဟောတာဖြစ်ကုန်လော ဒီသာဤဒီကဗုဒ္ဓတုသာသနီဘုရားမြတ်စွာဘုရားရေဆုံးမဟောဝါဒပါပေသည်ပြည့်ရည်ခြင်းဆိုတဲ့ကောတိဇဗေလို့ရှုမြင်ပြီးတော့ကျူစာအထုတ်တဲ့လုံလဝရိယကိုကြံပြီးကင်းတဲ့အရာကိုဖြစ်စေတဲ့အရာလို့ရှုမြင်ပြီးတော့လုံလကျုပ်ကိုအထုတ်ခြင်းဆိုတဲ့ဝရိယတရားနဲ့ပြည့်စုံအောင၄ရရမယ်တဲ့အဲ့ဒါမြတ်စွာဘုရားတို့ရဲ့အဆုံးအမပါပဲနော် အဲ့တော့ဦးဇင်းတို့ဒီကထာလေးမှာနံပါတ်1ဘေးကိုတည်ခွင့်ရကြတယ်အဲ့ဒါကပါလဲဆိုတော့ပြင်းကြီးခြင်းဆိုတဲ့ဘေးဟုတ်ရလားပြင်းကြီးခြင်းဟာဒကာမတို့ဦးဇင်းတို့အတွက်အမျိုးမျိုးသောအန္တရာယ်အမျိုးမျိုးသောအကျိုးမဲ့ကိုဖြစ်စေတတ်တဲ့အတွက်ကြောင့်ပြင်းကြီးခြင်းဒီဘေးပါပဲနော်ကျိုးစားအထုတ်ခြင်းဆိုတဲ့လုံလဝရိယကတော့ လောကီလောကုတ္တရာမြေမြောသောကျိုးတရားတွေနဲ့ပြီးပြီးနေနိုင်တဲ့အတွက်ကြောင့်ဘေးကင်းစေတတ်တဲ့တရားဒါကြောင့်လုံလဝရိယကိုခေမတော်ဘေးကင်းစေတတ်တဲ့အရာလို့ရှုမြင်နားလည်ထားရမယ်ဒါကြောင့်နံပါတ်1ဘေးတဲ့တဲ့နေဒီကတော့ပြင်းကြီးစွာနေခြင်းဒီဘေးတဲ့တဲ့နေခြင်းပဲဟုတ်ရလားအဲ့ဒီဘေးတဲ့တဲ့နေခြင်းဘေးဖြစ်စေတဲ့နေခြင်းကနေဆောင်လွှဲဖို့ရအတွက် လုံလကျိုးကိုအားထုတ်ခြင်းဆိုတဲ့လုံလဝရိယနဲ့ပြည့်စုံရရမယ်အဲ့ဒီလုံလဝရိယနဲ့ပြည့်စုံခြင်းဒီပင်လေအဲ့ဒါဘေးကင်းသောနေနီးပေါ့ဟုတ်ရလားအဲ့တော့ဒီနေရာမှာဦးဇင်းတို့လောကီလူအပေါ်ယံလေးစဉ်းစားမယ်ဆိုရင်ကိုယ်ပဲအာမမလို့ခြင်းမကန်ခြင်းကြိုးစားအားထုတ်လုံလမှုမရှိပြင်းကြီးနေတဲ့ပုဂ္ဂိုလ်ဟာ လုံလဝရိယလည်းမပြည့်မစုံစင်စင်ရည်ရည်တရားတွေသူ့အတွက်ပေးနေတာဝန်းရံနေတယ်လို့ပြောလို့မရဘူးလားပြောပါရဲ့ဗျာအာတက်တက်ကြွားကြွားနဲ့ကြိုးစားမယ်လုံမကိုင်းမယ်ပြောမယ်ရှုမယ်ဒီလိုမျိုးလုံလဝရိယရှည်သွားတဲ့ပုဂ္ဂိုလ်ကတော့အတိတ်ကံညံ့ဖြင်းနေတယ်ဆိုစီကားမှုလုံလဝရိယရှိသလောက်တော့လုံလဝရိယရဲ့အကျိုးကျေးဇူးကိုခံစားဖို့မရဘူးလားရပါတယ်ဗျာဒီနေရာမှာဦးဇင်းတို့လုံလဝရိယဆိုတာက တံဖက်ပဒံထိုက်တဲ့လုံလဝရိယကိုဆိုလိုတာဒီမြင့်လုံလဝရိယတွေကိုမဆိုလိုဘူးဘာဖြစ်လို့လဲဆိုတော့လုံလဝရိယဆိုတဲ့ကြိုးစားအထုတဲ့ဒီဝိရိယဟာကုသိုလ်မှလည်းရှင်းနိုင်တယ်အကုသိုလ်မှလည်းရှင်းနိုင်တယ်တနည်းအားဖြင့်အကုသိုလ်လည်းဖြစ်နိုင်တယ်ကုသိုလ်လည်းဖြစ်နိုင်တယ်ဆိုလိုတာကကြိုးစားအထုမှုတိုင်းအပြစ်ကင်းတာမဟုတ်ဘူးဆိုတာကိုတော့နားလည်ထားဖို့လိုတယ် သူများတဲ့တပ်ဖို့ကြိုးစားနေမယ်အရင်အောင်ရေးပေါင်းပြန်ဖို့ကြိုးစားနေမယ်လင်ညာဖို့တောက်စားဖို့ကိုယ်ယူဖို့အစာအိမ်တစ်ပြည့်အပြည့်မကင်းတဲ့လုပ်တွေကိုလုပ်ဖို့ကြိုးစားနေတယ်ဆိုရင်အဲ့ဒီလုံလဝရိယမျိုးကိုဒီနေရာမှာဘယ်လိုအပ်ဖို့နော်ဒီနေရာမှာအလိုရှိအပ်တဲ့ဘေးကင်းကြောင်းဖြစ်တဲ့လုံလဝရိယဆိုတာကတန်ဖက်ပဒံထိုက်တဲ့လုံလဝရိယကိုပြောတာအဲ့တော့တန်ဖက်ပဒံထိုက်တဲ့လုံလ
ဟုတ်လားဟုတ်ပါဘူးဆင်းသားတွေရတယ်ကိုပြောချင်တာเนาะဟိုလူတွေကဆင်းသားမှာတော်တော်ပြင်းတယ်လို့ဆိုတယ်ဟုတ်ရဲ့လားဟုတ်ပါဘူးဒါဆင်းသားတွေရပြောလို့ရှိရင်လိုက်မဆင်းသားခြင်းဘူးเนาะအဲ့တော့တွေးတွေရဆိုလို့ရှိရင်ဒီနေ့ဝင်လေးတွေတော့ရှိတယ်ဒါကြောင့်အဲ့ဒီလိုမဖြစ်စေဘဲနဲ့ဆင်းသားတွေဒီခေါ်ပေါ်ကလေးနိုင်နိုင်ချင်ချင်ကလေးနားထောင်စေချင်တာဟုတ်လားဟုတ်ပါဘူးအဲ့တော့
Tamabra Thayde Luna Vriya Suraga Lemyo Shite Tabatye Mepshe Dere Agudu Diyari Mepshe Aung Chuzana Adhanama Mepshe Budire Agudu Diyari Meroma Mepshe Siyahu Mepshe Dere Agudu Diyari Mepshe Aung Chuzana No? Pranamadye Luna Vriya No, Namadye Shibira Agudu Diyari Pesane Aung Chuzana ကျွန်တော်တို့ဦးဇင်းတို့အတိတ်တန်တရားတွေခဏခဏဒီကနေ့တိုင်အောင်ပြုမိမှာပြောမိမှာတွေးမိမှာတဲ့အကုသိုလ်တွေအများကြီးရှိဘူးလားရှိပါရဲ့ဗျာအဲ့ဒီအကုသိုလ်တွေဟူသောမျိုးစည်တွေဟာစည်ရင်းကြီးဟူသောအပင်တွေကိုပေါက်ပွားစေမှာတော့တည်ကြတယ်နော်ဒါအကြောင်းဆုံးလာတဲ့အခါအကြောင်းဆုံးလာတဲ့အခါမှာအကျိုးပေးမှာပေါ့ဒါကြောင့်ဉာဏ်ပညာရှိသွားရှိပြီးတော့ငါမှာအကုသိုလ်တရားတွေအများကြီးဖြစ်ခဲ့မှုတွေအ
ဖြစ်သေးတဲ့အကုသိုလ်တွေလည်းဖြစ်စေဖို့ကြိုးစားရမယ်နော်ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားရမယ်ဟုတ်ရဲ့လားနှစ်ပါးတော့အကုသိုလ်နဲ့ပတ်သက်ပြီးတော့အကုသိုလ်နဲ့ပတ်သက်ပြီးတော့လည်းနှစ်ပါးပဲမဖြစ်သေးတဲ့အကုသိုလ်တရားတွေဖြစ်ပေါ်လာအောင်မကြိုးစားမယ်ဒီကမ္မလူဦးဇင်းတို့မှာမဲကုသိုလ်တွေဖြစ်ဖို့ကိုမလွယ်ဘူးဇန်တရားတွေပေါ့ဟုတ်လားတမာတိအ
ကုသိုလ်မျိုးတွေမဖြစ်ဘူးသေးဘူးပေါ့အဲ့လိုကုသိုလ်မျိုးတွေကိုဖြစ်အောင်မလုပ်ရဘူးကြိုးစားရမယ်ဆိုကြပါဦးမိမိတဏ္ဍာမှာရှင်ကျင်တဲ့ဝိပဿနာဉာဏ်နဲ့မဖြစ်ဘူးသေးဘူးဆိုရင်လည်းဖြစ်ဘူးသွားအောင်မလုပ်ရဘူးကြိုးစားရမယ်ဖြစ်ပေါ်ွယ်မရသေးတဲ့ကုသိုလ်တရားတွေမိမိတဏ္ဍာမှာဖြစ်ပေါ်သွားအောင်ကြိုးစားရမယ်ဆန္ဒထားရမယ်နောက်ပြီးတော့ ဖြစ်ပြီးသားကုသိုလ်တရားတွေကိုတုတ်တက်များပြားကြီးဆုံးသွားအောင်လေကြိုးစားရမယ်။အစဉ်လျှော့ကြမသွားစေရ။နော်ဒီကရမတို့ဟုတ်ရလား။ဒါကြောင့်ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းပဲမဖြစ်သေးတဲ့အကုသိုလ်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်စီဖို့ဖြစ်ပြီးသားကုသိုလ်တရားတွေတုတ်တက်များပြားလာစီဖို့ဆိုတဲ့ဆန္ဒလုံးလဝရိယထားပြီးတော့ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းဘယ်နဲ့ချက်လဲ။နှစ်ချက်။ အကုသိုလ်နဲ့ပတ်သက်ပြီးတော့ကြိုးစားတာလည်းချက်နဲ့ချက်ဖြစ်ပြီးသားအကုသိုလ်တရားတွေပယ်ရှားနိုင်ဖို့မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်ပေါ်သေးဖို့ဖြစ်ပြီးသားဖြစ်ပြီးသားကုသိုလ်တရားတွေတုတ်တက်များပြားလာသေးဖို့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်ခွင့်ရဖို့အဲဒီလုံလဝရိယမျိုးကိုသာလည်းဒီနေရာမှာလိုအပ်တယ်တကယ်ဘေးကင်းကြောင်းလုံလဝရိယဟုတ်ရလားဒါကြောင့်မြတ်စွာဘုရားက လုံးလဝရိယဆိုတာခြားနာဒုက္ခရဟီးအတွက်အင်မတန်အဓိကကြတဲ့တောကျင့်နေရာမှာရှိတယ်။ဟုတ်တာပေါ့မသွားရင်မရောက်ဘူးမစားရင်မမှားဘူးမလုပ်ရင်မဖြစ်ဘူး။ဟုတ်ရလား။ဒေါတကာမတို့သဘောပေါက်တယ်နော်။ဒါကြောင့်လုံးလဝရိယအင်မတန်အရေးကြီးတယ်။ကိုဦးဇင်းတို့တာယုပါဠိတော်များမှာဆိုရင်ဘလောက်ထိဟောတာလဲဆိုတော့ဒုက္ခံဘိကဝေကုတိတောဝိရတိဟောကိနောပါပကံပါပု ဘောဂိနောဘဂေဟိအကုသလေဟိတံမေဟိမဟာဒေသသဒ္ဒံပရိဟာပေတိပြင်းကြီးတဲ့ပုဂ္ဂိုလ်ဟာသောသောကပြောတဲ့လုံလဝရိယ၄မျိုးမရှိတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့လိုမျိုးလုံလဝရိယမရှိဘဲနဲ့ပြင်းကြီးတဲ့ပုဂ္ဂိုလ်ဟာတဲ့ဘာမဂေဟိအကုသလေဟိတံမေဟိယုံမာညဉ့်ဉန်းတဲ့အကုသိုလ်တရားတွေနဲ့ဟောကိနောရောပြုံးပြီဖြစ်၍ဒုက္ခဆင်းရဲဝိရတိနေရတယ် တရားနှလုံးကျင့်သုံးတဲ့ပုံကိုယ်တွေပူပြီးတော့သိလိုက်မယ်နော်ဟာအကုသိုလ်တွေပင်နိုင်မှုကုသိုလ်တွေဖြစ်ပွားနေဖို့ငါကြိုးစားနေတယ်အဲ့လိုကြိုးစားနေတဲ့အခါမျိုးမှာစိတ်နှလုံးဟာအေးချမ်းတယ်လုံလဝရိယမရှိဘဲနဲ့မကြိုးစားဘဲနဲ့နေတဲ့အခါမှာကိုယ့်ရဲ့စိတ်ဟာအကုသိုလ်တရားတွေနဲ့ရောပြောနေတယ်ပူပြီးတဲ့တဲ့တရားတွေရှုပ်ရှည်တဲ့တဲ့တရားတွေနဲ့ရောနေတယ်ပေါ့စိတ်ကအဲ့လိုအကုသိ
Juza Manira Achimu Ma, the Gamma Udinoya Sidi, Akudurine, Yomune, Vijamarero, Sinye, Talebu Yame, Makone, Achidia, Hola, Namiro Mahadeza Taraja, very happy tea. Evidently, Chere, Koyosi Wari, Songshom Twali, Vijamadu, Tayamiswana, Yinatu, Kaunari, Yanji Lubang, when she did.
ဘဝတရားရေးစေးအေးရအောင်လုပ်နိုင်ခွင့်၄ရှိတယ်မိမိနဲ့အတိတွေစင်ကြဲတဲ့အတိတွေကိုသိအောင်လုပ်နိုင်ခွင့်၄ရှိတယ်အဲ့ဒါကိုမိမိတို့ကကြိုးစားအားထုတ်လုံလောက်ဝိရိယမရှိလို့ဒီရနိုင်တဲ့ကောင်းမြတ်တာတွေဟာရပါဦးမလားမရတော့ဒါကြောင့်ပြင်းကြီးနေတဲ့ပုဂ္ဂိုလ်တွေအများကြီးဆုံးရှုံးနေတယ်မြတ်စွာဘုရားကနော်ကြီးကြီးကျယ်ကျယ်ကိုဆုံးရှုံးနေလို့ပြောတယ်မဟာတင်္ဆတ်တရတ်ချံနေမိမ
ုံပြီးတော့ဆင်းရဲမယ်ကိုရိုးစည်းဘဝအကြီးအကျယ်ပျက်စီးမယ်လုံလဝရိယရှိတဲ့ပုဂ္ဂိုလ်ကျတော့အဲ့ဒါလို့မဟုတ်အာရထဝရိယောသဘေကဝေတုကံဝိရတိပါဝေဝိထောပါမကိဟိအဘုဒ္ဓလေဟိဓမ္မေဟိမာကေသသရထံပရိပူရိတိအဘုဒ္ဓတွေမဖြစ်စေရဘူးကုလတရားတွေငါတ္တဓမ္မဖြစ်စေရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျိုးစားအထုတ်နေတဲ့ပုဂ္ဂိုလ်မှာအကုသိုလ်တရားတွေနဲ့ကင်းကွာတဲ့အတွက်ကြောင့်အကုတရားအရှုတရားတွေနဲ့လွတ်ကင်းတဲ့အတွက်ကြောင့်စိတ်နှလုံးမှာချမ်းသာတယ်တဲ့ဟုတ်ရဲ့လားဒါတွေမကဘူးတဲ့သရတ္ထမဟာဒေသသရတ္ထမိမိရဲ့အင်မတန်ကြီးကျယ်တဲ့အကျိုးစီးပွားတွေဟာလည်းပရိပူရတိပြည့်စုံသွားလိမ့်မယ်တဲ့နှစ်ချက်ပြောတာနော်မပြင်းတဲ့ပုဂ္ဂိုလ်ကျိုးစားအထုတ်တဲ့ပုဂ္ဂိုလ်ဒီအကုတရားအရှုတရားအညစ်တရားတွေဖြစ်တဲ့အကုတ္တတရားတွေနဲ့ကင်းကွာတဲ့အတွက်ကြောင့်စိတ်နှလုံးအေးချမ်းတယ်ချမ်းသာတယ်။အေဝဒကြီးကျယ်တဲ့ကိုကျိုးစီဝါနဲ့ပြည့်စုံသွားလိမ့်မယ်တဲ့။ဟုတ်ရဲ့လား။ဒါကြောင့်လုံလဝရိယမရှိဘဲနဲ့နေခြင်းဒီဘေးတင့်နေတာ။ဒီနေရာမှာလုံလဝရိယဆိုတာဘာကိုဆိုလိုတာဆိုတာခွဲခြားပြီးတော့ပြောခဲ့ပြီနော်။အကုတ္တတွေမဖြစ်စေဘူးကုတ္တတွေဖြစ်စေဖို့ပါပဲအနှစ်ချုပ်လိုက်တော့ဟုတ်ရဲ့လား။အေး။ဒါကြောင့်လုံလဝရိယရှိမှချမ်းသာဒုက္ခဆိုတာရနိုင်တာမြတ်စွာဘုရားကလုံလဝရိယအင်မတန်ရှိနေချင်တာယဟတော်တွေကိုအထူးသဖြင့်ဟောတာပေါ့ဒီစိတ္တတို့တဲ့ရှေးကံရဲ့အရှိန်ကိုအမိပြုတ်ပြီးတော့အသက်မွေးကြတဲ့နတ်တွေတောင်မှလုံလဝရိယရဲ့စွန့်အင်တ္တိကိုပြောရသေးတာတဲ့ဖခင်ရဲ့သာသနာတော်မှာဒီတန်မြတ်ဝိဇ္ဇေကလွတ်အောင်ရုံးမယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့ဝတ်လာတဲ့သင်္ချစ်သားတို့မှာပြင်းနေလို့ဘယ်တင့်တော်ပါမလဲဆိုတဲ့အသေးပဲပြောနေဟောထားတာလေးရှိတယ်။ဘုရားရှင်တို့တရားမင်းကြီးအကြောင်းဟောတာပါ။တရားမင်းကြီးကသူ့သားသူ့ဝိရကိုဟောအသူဓာရီနဲ့တိုက်ခိုက်ကြတော့စည်ရင်ပြင်ပြီးတော့ကောပြီးတော့တိုက်ခိုက်ဖို့တိုက်တော့တယ်။အဲ့ဒါသူ့ဝိရကဒီတိုင်းမင်းမသွားဘူးမလုပ်ဘူး။ဒီလိုပဲသူပျော်ပါအပျော်ပါနဲ့နေလိုက်တာပေါ့။အဲ့ဒါဒုတိယကြိမ်ခိုင်းတယ်မတော်ဘူးတတိယကြိမ်ခိုင်းတယ်မလုပ်ဘူးအဲ့ဒီတော့ဗျာမင်းကသူ့သားကိုဆုံးမတယ်နော်ဘာဆုံးမလဲဆိုတော့ရှင်သာသူ့ရာတဲ့အလုံးမလုပ်ဘဲနဲ့ချမ်းသာတဲ့နေရာရှိရင်အဲ့ဒီနေရာကိုမဲသွားလိုက်ပါတဲ့ပြီးရင်ကလည်းခေါ်ပါဦးတဲ့ဒါလေးပြောထားတာရှိတယ်နော်ဒကာကြီးတို့ဝိုင်းမြသားသည်သားသမီးတွေပါလေခိုင်းမကောင်းပြုတ်မကောင်းရင်ဒီစကားလေးတော့သုံးနေရကောင်းတယ်သိလားလုံးလာကျိုးကိုအာမတူရပဲနဲ့ချမ်းသာပဲနေရရှိရင်ငါသားမင်းရင်သွားလိုက်ပါတဲ့ပြီးရင်ပြို့လေဟောပါအောင်နဲ့ဟုတ်လားအနုဒ္ဓံအဝါယမဒုက္ခယတရာဒိပစ္စတိသူဝိရာတတ္ထကိစ္ဆာယိမင်းသတ္တေဝပပယံခြေသားသူဝိရာအလုံးမလုံးပဲနဲ့အစဉ်ပြေပဲနေရလုံးမလုံးပဲနဲ့ချမ်းသာတဲ့နေရတကယ်လို့လောကကြီးမှာရှိမယ်ဆိုရင်အဲ့ဒီနေရာကိုသွားလိုက်ပါတဲ့မင်းရင်သွားပါပြီးရင်တော့ငါကိုလည်းခေါ်ပါဦးနဲ့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကယဟန်တော်တွေကိုရှေးကံရဲ့အစွမ်းကိုအမိပြုတ်ပြီးတော့အသက်မွေးကြတယ်နတ်တွေတောင်မှလုံးလဝရိယရဲ့အစွမ်းကိုအဲ့ဒါလိုနားလေကြသေးတယ်ဆိုရင်တင်ရှင်းသားတို့လည်းပဲသာသနာတော်ကြီးရဲ့အတွင်မှာပြည့်ရည်နေလို့မသိတော်ဘူးဆိုတဲ့အတိတ်တွေကိုဟောတာဟုတ်ရလားဒါကြောင့်မိမိတို့လုံမယ်ဆိုရင်လုံနိုင်တဲ့လောက်အရာရောက်တဲ့ဒီဘုရားမြတ်စွာသာသနာ၏အတွင်းမှာလုံလဝရိယကိုထုတ်လိုက်ဖို့လိုတယ်။ပြီးတဲ့ရင်မြတ်စွာဘုရားအင်္ဂုတ္တမှာဟောထားတာရှိတယ်။မှားရင်းတဲ့အဆုံးမှာမှားရင်းတဲ့သာသနာမှာလုံလဝရိယအားကြီးလေဆင်းရဲလေပဲတဲ့။ဘောပေါ့တယ်နော်မှန်ကန်တဲ့အဆုံးမှမှန်ကန်တဲ့သာသနာရဲ့ဤလန်းအတိုင်းလုံမယ်ဆိုရင်တော့လုံလဝရိယကြီးလေလေချမ်းသာလေလေလုံလဝရိယနည်းလေလေဆင်းရဲလေလေမှားရင်းတဲ့အဆုံးမှမှားရင်းတဲ့သာသနာတွေမှာတော့လုံလဝရိယကြီးလေလေဆင်းရဲလေလေလုံလဝရိယနည်းရင်လည်းတသက်တာလေတော့ပေါ့ရဲ့လားခုတက္ကမတို့ဦးဇင်းတို့တွေက
တကယ်ချမ်းသာကြောင့်တရားစင်ရင်းနေကြောင့်တရားတွေကိုစစ်မှန်တော့မှန်ကန်တော့တကယ်ကိုပြည့်ပြည့်စုံစုံသိခွင့်ရနေလားဒီချိန်မှာလုံလောက်ကျိုးကိုအားထုတ်လိုက်မယ်ဆိုလို့ရှိရင်အများကြီးခီးမရောက်ဘူးလားရောက်ပါမယ်ဒါကြောင့်မြတ်စွာဘုရားပြောထားတဲ့သောတော်လုံးကစကားလေးတွေကိုပဲပြန်ပြီးတော့နှလုံးသွင်းတယ် နှလုံးသွင်းစေချင်တာဟုတ်ရဲ့လားအေးဒါကြောင့်ဒကာမပေါင်းကျွန်တော်ပြင်းရည်ခြင်းတည်းအမျိုးမျိုးသောအကုသိုလ်တရားတွေရောပြောနေတဲ့အတွက်ကြောင့်ဆင်းရဲတယ်အဲ့ဒီအကုသိုလ်ကံတွေကအကျိုးပေးဥမှဖြစ်တဲ့အတွက်ကြောင့်နောင်လဲဆင်းရဲဥပ္ပယ်နော်ချမ်းသာခြင်းတရားတွေလည်းလက်လို့ဆုံးရှုံးရတယ်ဒါကြောင့်ပြင်းရည်ခြင်းကိုမြတ်စွာဘုရားကဘေးလို့မြင်ရမယ် ပြည့်တဲ့ပြည့်ရင်ကိုမလို့မြင်ရမယ်ပြည့်ရင်ဟာပေးပဲဟုတ်ရလားမှန်ပါပါအေးလုံလောက်ကျိုးကိုအားထုတ်ခြင်းဆိုတဲ့တမ္ပပဒါလုံလောက်ဝရိယကတော့အဲ့ဒါခေမတော်ဘေးကင်းခြင်းရဲ့အကြောင်းပါတဲ့ဟုတ်ရလားမှန်ပါပါအေးဒါကြောင့်ဘုရားမြတ်စွာသာသနာတော်မှာကျိုးစားအားထုတ်ရင်အားထုတ်တဲ့လောက်ခရီးပေါက်နိုင်တဲ့အခြေအနေမျိုးကျုံးနေတဲ့အခိုက်မှာလုံလောက်ဝရိယထက်ထက်တန်တန်နဲ့ ကျိုးစားအားထုတ်တဲ့ကြောင့်ဘယ်လိုလဲဘယ်လိုလဲဒါကြောင့်ပထမဘေးမဖြစ်အောင်နေပါဆိုတာမဟုတ်ပြောတာလို့ဆိုရင်မပြင်းပါနဲ့ကျိုးစားပါလို့ပြောတာဟုတ်ရလားပြင်းရင်ဘေးကလွတ်မြောက်အောင်အားထုတ်ခြင်းဆိုတဲ့ဘေးကင်းတဲ့နေရာကိုမိမိတို့ရောက်သွားရမယ်အတိအမြင်ပေါ့ဟုတ်ရလားအေးဒါကြောင့်လုံလဝရိယနဲ့ပြည့်စုံကြပါစေအဲ့ဒါဒီပင်နဲ့ဘေးကင်းတော့နေပြီလို့နားလည်ရဟုတ်ရလား ဒါပထမသာထာပေါ့နော်နောက်ဦးဇင်းတို့ဒုတိယသာထာဝိဝါရံဘယတော်ဒိတဝါအဝိဝါတင်္စခေမတော်သမေကမခိလာဟောတာဤနာဗုဒ္ဓံဒုတာတိဒုတိယဘေးဖြစ်တဲ့နေခြင်းဘေးကင်းတဲ့နေခြင်းဒုတိယအတွဲပေါ့နော်ဝိဝါရံဘယတော်ဒိတဝါအဝိဝါတင်္စခေမတော် သမေကမခိလဟောတာဤသာဗုဒ္ဓံဒုတာတိဝိဝါဒံညင်ခုံညင်မူဘယတော်ဘေးအဖြစ်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍အဝိဝါဒင်္စမညင်ခုံညင်မူတော်ခေမတော်ဘေးကင်းသောရာအဖြစ်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍သမေကညီညွတ်သောကိုယ်စိတ်ရှိကြကုန်သည်ဟောတာဖြစ်ကုန်သော တခိလံပြည့်ပြည့်သောစကားရှိသည်ဟောတာဖြစ်ကုန်သောဤသာဤသည်ပင်လင်ဗုဒ္ဓံတို့သာတိဘုရားမြတ်စွာတို့ရဲ့ဆုံးမဩဝါဒပါပေသည်ဒုတိယအတွဲနော်ငင်းခုံငင်းကိုဘေးလို့သိမြင်နားလည်ထားရမယ်တဲ့မငင်းခုံငင်းကိုတော့ဘေးကင်းခြင်းကိုဖြစ်စေတဲ့အရာလို့သိမြင်နားလည်ထားရမယ်တဲ့ဟုတ်လား အဲ့လိုငင်းခုံငင်းကိုဘေးလို့နားလည်ပြီးတော့မငင်းခုံမဲနဲ့ညီညွတ်သောကိုယ်စိတ်ရှိသည်ဖြစ်ပြီးပြည့်သောစကားရှိသည်ဖြစ်၍နေထိုင်ကြရမယ်တဲ့ဒါဒုတိယအတွဲနော်အဲ့တော့ဒကာမတို့ဦးဇင်းတို့တို့လူလောကကြီးမှာလူဆိုတာတယောက်တည်းနေလို့ဖြစ်တာမဟုတ်ဟုတ်ရလားတယောက်တည်းအသက်ရှင်လို့ရတာမဟုတ်ဟုတ်ရလားကိုမိသားစုရှိမင်း ကိုယ်ဆွေမျိုးတွေရှိမယ်အိန္ဒိယချင်းတွေရှိမယ်ရက်ကွက်တွေရက်ကသားတွေရှိမယ်ကိုယ်ရမေးဆွေတွေပေါင်းတဲ့နေရှိမယ်ဆိုလိုတာကလူဆိုတာကိုယ်ပေါင်းတဲ့နေနဲ့ကိုယ်ဆွေလေးနဲ့ကိုနေကြတာအဲ့ဒီတော့ကို့မှာအဖေါ်ဆိုတာရှိလာတယ်တစ်ဖက်လူဆိုတာရှိလာတယ်ရှိလာရင်ပြဿနာကဘာဖြစ်လာတယ်ဆိုတော့ငင်းတတ်တယ်ဟုတ်ရလားလူကအမျိုးမျိုးကွဲနေတော့အမြင်တွေကအမျိုးမျိုးကွဲတာပေါ့ အမြင်တွေအမျိုးမျိုးကွဲပြီးတော့အမြင်မတူတော့ငင်းခုန်တယ်ဆိုတာဖြစ်တာပေါ့ပြီးတဲ့ငင်းတယ်ဆိုတာအမြင်မတူလို့ငင်းကြတာဟုတ်ရလားအမြင်မတူလို့ပဲငင်းငင်းဘယ်လိုအကြောင်းကြောင့်ပဲငင်းငင်းငင်းတယ်ဆိုတာတော့မျိုးမျိုးရှိတာပေါ့လေငါတိတယ်ငါတက်တယ်မင်းနဲ့ငါတိုးတယ်ဆိုတာကိုတိလို့လို့ငင်းတာလည်းရှိတယ်တချို့ကြတော့လည်းမိုက်မိတ်မင်းမင်းကိုယ်ရည်တည်နေတဲ့နေရာကြီးကမှားမှန်တိပါနဲ့ကိုပေက
ကိုယ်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 
Maju bang ni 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 ni. Tak usul ni, tak usul ni ni. Adik ini ke semua itu naikkan ni, naikkan ni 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 jalan apa la? Betul ni ni jalan apa la? Baru ni na ni semua. Dua dong juga ni, ni betul dua ni na apa? Tapi apa ni? Kau ni aku tak jalan ni, kau ni aku mah hotel, luchen, luchen ni jalan apa? Apa? Baru jom jom ni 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 ada ane esok. Yang mana yang ada? Ingat tu balik rumah. Luda ni kalau kama dia udah jauh jauh ni ni ada, lu jemai mampu kama dia udah jauh jauh ni ni ada. Jangan orang ini ni nak beri, hebat. Jangan orang ini kalau mana tu lepuk beri kalau ni ni tu lah. Ayu sahaja ni ni ada, ni mau ni ni kalau betul bukan, hebat lah. Ada berita bantu lepas ni ni ada biasa orang yang kalau itu beri sedih, hebat lah. Ni ni ane esok, hebat lah. Tekan ni. Dia mau bija dia, si kambiru ni ni, semua bija nane, ni naji di biru, madi malay ni ni kumulai biru ayo, tiap ni ada tiap, maji cia, hula, sodo kado doji ni thale no, sodo kado doji thale no, tapi ni bija lah ada, todo ji guru seni ye ye pilih lah, elah guru lah, abu guru lah, abu guru, abu guru, ni apa apa no, hubungan ni ni hubungan mana, hubungan ni ni hubungan mana. Elodi yang mana itu supi biru, ku amian ku siram kem biru ni ni ada kan mian ni, mian tu apa sih ni ada kan? Tapi biru ini biji ajar macam dia kisah, mabio lepas dia kisah, mian lepas dia kisah dia kuwe tidak mian ni lah. Tadi baru yang pemu biza, naik ujian esok kita kain tu ni ni ada kan mian awal ni, naik ujian ni nampak tu awal esok lah. Nak lili buat ada kan sa, kezawang ni muzum ni kezaja lah sih bula. Ari kezara ni ni, bu kezara pun ni, udah cari cici. Balu jalan orang tu main, main dengan tole no, main dengan cuan cian no. Ella bu ti orang jalan, naya siapa? Kali buah kezara di cici ni, kan kali lah kezara lah luji di bawah kezara bukan? Kezara apa? Kezara apa? Luji di kezara naya tu dekat kudung biasan ni de. Hola, ari naya ulur esik, ini dah jom siapa kau ni? Jika tak aku luka bibu, wembley bu, mana dulu si dia ni mimin jangan cuci jalan jalan resi dia, hula. Adik orang ada lu, naik dulu resi bu, si kambing ni ni aku ni ada dia, dulu kaji mah, ini dia, jam je bula, jam je ni, mimin ni cuci mimin ni ni dulu dong, ni masih memang cemu, hula. Tiada ni tiada berkuah mimin kau buat si ni dalam kau lah, si no, ada mimin ni soalnya ada cumi. Jadi apa yang ada kan? Bahawa kita dalam urut jauh yang ada di kubu, jauh biru biru. Ni ni aku ni ni ni. Yang tengah tu kue biasa, nyutong cumi bule. Kue biasa macam cici ni. Eri yang ni kue cium ni, dekat rumah ni dek kue. Nak kue biasa cuma nak benda ini aku tu cici pun. Kue biasa ini aku tu pun. Kau ni cuma nak mencuri tu. Kau benar. Kau baca bahawa bulu mianer tu. Tu yang ada tu, mienai dana, jari dana, aku tu mesti guna. Ikut dia ni, ha, ini dah jauh saya kau ni. No, hari ni mak, ujian tu mak berada kerana malih, madan dia dah la. Kudu sendat dia semari lompoi ni, hari yang ni gua jumpi upi lo. Ada aciran ni ni ada gak, mama mahok. Ujian tu, kau dah bibi, kau tidak yang jauh mami, suap dia kerja tu nunga. Oh, tu dah sama yang ni ni, wini sama yang ni supi lo, yang maya sih lo. Ini madrasah itu ni dah siap. Kalau ada ni lo, tu dah sama yang ni ni kan, kau sama macam ni kan. Kuri tak bela, kuri kan tua dah lo. Si le si, potan le si, kena pono. Eri si, kau ni dia macam ni kan, jangan ni. Nada tu dia macam ni, amana macam ni ya, si potan le si dia macam ni kau tu, si macam ni ya. Kalau tu kuri dia ni tua dah lo, wuni sama macam ni, wuni sama ni kan, kau sama macam ni bo, siapa ni bo. Kalau tu kan kuri dia warna lo, ini kau dia makan dah ingat tu lo. Kuri macam tu mana? Tergawat banyak kau yang biru, siapa yang niu? Tanda ini dia mah, ciri ciri ni. Ada apa ni ni lo biru? Ada hujan ada. Oh, hula biru, ada biru, mesti lo tangan rapi. Ini mesti ni apa kau dah tanya ni? Kalau tu semua ada biru, dia nak jawab macam ni. Tuh dah tahu yang mana? Dia nak jawab itu lah. Kau yang aje kau. Tahu tu yang ni kau, kau yang biru lah. Kau biru di sisi mana? Di sisi ni mana? Kalau tahun ini cuma di cikgu, mesti yang boleh biru. Sang lima macam apa macam? Tahu di tengah jalan itu kau nak boleh? Tapi kalau di sini biru di tengah jalan macam ni, suruh.
ဝိနည်းတော်ရဟန်းကဘာပြောလဲဆိုနေပါစီဗျာနေပါစီအရှင်ဘုရားမတိလို့လို့တာစေတနာမပိုင်းအဘမတင်မှာဘူးတဲ့သူဝဲပြောရတာနော်စေတနာမပိုင်းပါတော့အဘမတင်ဘူးဆိုတော့အဲ့တော့ဝိယံကလည်းစေတနာမပိုင်းအဘမတင်မှုတည်းလို့သူကလည်းအဲ့လိုအယူဆဆွဲသွားတယ်အမှန်ကတော့စေတနာပါဠိဖြစ်စီမပါဠိဖြစ်စီအဲ့ဒီတန်တဲ့ရေးထားခဲ့ရတော့အဘကတော့တဲ့အဲ့ဒါနဲ့သူကလည်းသူ့နေရာသူသွားရော အဲ့ဒါဝိနည်းတော်ရဟန်းကသူ့တပည့်တွေနဲ့တွေ့တဲ့အခါကျတော့နှုတ်ကိုအငြိမ့်မနေနိုင်တာပေါ့သိလားဘာပြောလဲဆိုတော့ဟာကွာတုတ်တန်ဆောင်ဝတိကြီးဆရာကြီးလုပ်နေပြီတော့ကိုကိုကိုအာဘသင်တို့သင်မတော်မသိပါဘူးလို့ပြောလိုက်တယ်အဲ့တော့သူ့တပည့်တွေကအရှင်ဘုရားဘယ်လိုဖြစ်တာလဲဆိုတော့ဘယ်လိုဘယ်ကွာအဲ့ဒါရေကွက်ထဲမှာတန်တဲ့ရေကြီးခြံထားကြတယ်သူ့ကသူအာဘသင်တို့သင်မသိအဲ့လိုပြောတ
ตัวเวสีนามิชิอุปติโลมาโลပြောခဲ့တော့သူဝဲစီနာမရှိရင်အဘမတင်ဘူးလို့ငါ့ကိုပြောတာအခုငါ့ကိုအဘတင်တယ်လို့ပြောပြန်ပြီအဲ့ဒီယဟန်မှုသားပြောတယ်တဲ့ကဲပြီးတဲ့ရင်သူ့ရဲ့အပြစ်ကိုပြောရင်ကိုယ့်ရဲ့အပြစ်ကိုပြန်ပြောဖို့တစ်ဖက်လူမှာအရင်နဲ့ရှိပြီးသားတော့ဟုတ်လားအဲ့တော့အပြစ်ကိုသွားပြောရင်တော့ ပေးတယ်ရန်အိုးကိုမိစားနဲ့ထိုးလိုက်တယ်လို့မျိုးဖြစ်မှာပေါ့ဟုတ်လားအဲ့တော့ပြောတဲ့သူကအပြုတ်ခါတဲ့သူရောဝယုံသူကအဲ့ဒါပေါက်ပွဲသွားမှာပဲဟုတ်ရဲ့လားအဲ့တော့မင်းတို့ဆရာကအဘသင်္ကေတမပြီးဘူးလဲဆိုတော့ဟိုကလည်းဘာပြောလဲမင်းတို့ဆရာကလိန်သာတဲ့ဖူးသားပြောတာအခုပဲမတင်ဘူးပြောအခုပဲတင့်တယ်ပြောခုတမျိုးလိုကြတယ်ပြောတက်လိုက်တက်နိုင်ပါပဲရဲ့အဲ့မှာတပည့်တွေမတင်တော့အဲ့ဒါ
Now the bloody pillar of the law, we need our yana, a queen yana, or any loan at our yango. Name took the attorney while it on Lola. But the woman let Lucy, I would eat out of a calm body. And I mean, Lucy, I be my one young beetle, hand out of a pillar, do the gamma, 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 No, I only have only no good in this or that, no? And I am not so young. Don't you know, see that the whole time I would be on the pool? And I am not so young. Chidaro, Tamayanga, look on to the Radiane, Yamula, and Chidaro, the Yinko Kayan who shipped you, Akuduri, Yana, but they don't know the Yasha Yana. No? She don't know. Don't I let a guy so young and made it down? Go a me, a day that be a good time you will lose you to a lure you down. Dika Tanya Dede, Kulu Tanya Dede. Diga Uzako, you will be a Jora. Anyma Diga Uzako, for no? Jahani Lodi, Biro. Dika and Kulu Jim, Machine, and Chenaro, a chitty, but then do. That's what we are good and horror, no? Anyhow, you know that already will be any more of them. In your Jabu, Tamora Manaza is Ali Mahore, Wudagaza, Pedro Jangu are him. Many new and look out me. Nyanko, you mean you don't? Nyanko, we lose him, but what mean you're not? Oh, yeah, many new and look out, Bobby. Moments that Jabu and Mola. Eh? Mole will fight on them, keep you to a friend and most wishy, eh? Anyone out of Yanga then, honey. The most way you're not doing. Fight on me about the body, Moli, they got all the body, the body, you beat up. The giant day, a dumb man can of Janet. By Yima Mawarambo. Peter Chumbo to go with Name, Bima, Agriga, Ogani Pula, and Baikunia for Mandane Yede, Nessie Yena. Every Nine Mosua, a low ship. Nay, they need a chili door limit in Yanade. And a no door to Mima Suzuku Lola. Thank God, a team at the Akaka day, Mini Yunamabu. Then they threw Yanko Yango, Jump you with a web yaja of my early channel, Shema Wanda Yamazim. တကယ်ပဲဗျာငုံးတကောင်ရဲ့ခေါင်းကငုံးတကောင်မှာတက်နေပြီလေအဲ့ဒီမှာတကောင်နဲ့တကောင်နဲ့ရမ်းဖြစ်ကြရောဆိုပါစို့အဲ့ဒီမှာသူပေါင်းတဲ့ကိုပေါင်းတဲ့ဆိုတာတွေကွဲပြီးတော့ဟေးမင်းတို့ဆိုရင်မင်းတို့ပြန်လေမင်းတို့ဆိုရင်မင်းတို့ပြန်လေပိုက်ကြီးကပုံမှန်ရှိနေပြီအဲ့လိုညင်းခုံနေတာနဲ့ဘုံဆိုးကရောက်လာပြီးတော့အဲ့ဒီကနေကိုအကုန်ယူသွားတယ်ကြားဘူးတယ်မဟုတ်လားနောက်ဒါကြောင့်မင်း
ညီညွတ်ရင်ချမ်းသာပဲမညီညွတ်ရင်ဆင်းရဲပဲအဲ့ဒီညီညွတ်ခြင်းကိုပြပြစီတဲ့အရာကတော့ဘာမှမဟုတ်တဲ့အရာလေးတွေကစပြီးတော့ငင်းခုန်ငင်းတည်ရှိတဲ့အခါပါလိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ငင်းခုန်ငင်းတည်ကြီးကျယ်တဲ့ဘေးကိုဖြစ်စေတဲ့တဲ့ပြဆိုပြမငင်းရဘူးတဲ့ဟုတ်ရဲ့လားဒီနေရာမှာငင်းနေဆိုတာဆိုတော့ဥပမာပြောခဲ့တယ်လေအမြင်မတူလို့ငင်းရတာပြည့်စုံတဲ့စင်ကြယ်တ
ပြည်စုံနဲ့အမြင်တစ်သိက္ခာတိတာကိုပဲမြင်တဲ့အမြင်တွေပဲရှိပုံများတယ်အဲ့ဒီတော့ဘာဖြစ်နေတော့ဆိုတော့ဦးဇင်းငငယ်တုန်းကဖတ်စာထဲမှာလည်းသင်ရပါတယ်လေရသော်ဗျာပြည်တဲ့ဥပမာပါပဲရှင်မင်းငါမြင့်မြင့်ပုံနာ၆ယောက်ကိုဆင်းကိုစမ်းခိုင်းနေတည်တယ်မဟုတ်လားမှန်ပါဗျာဆင်းရဲ့ခြေတော်ကိုစမ်းပြီးတယ်မြင့်မြင့်ပုံနာကအော်ဆင်းဆိုတာဘာများလဲအောင်းပြီးတယ်ဆင်းဆိုတာကျွမ်းနိုင
ตาบ่โอซ้ําไปได้ตัวก็อ้อเส้นสู่ดาบวยตะกองเนี่ยดูดูบาเป้อมีโอซ้ําไปได้ตัวก็เส้นก็จูได้ช่องเนี่ยดูเลยหุล่ะอ้วยโอซ้ําไปได้ตัวก็เส้นสู่ดาหน่าตะช่องหลูเป้ไปได้ดูอเมียนเนี่ยดูได้ไสตะเดตาเด้ดอกหมั่นเนี่ยหุล่ะดาเมอ้าโตก็ตีได้อเมียนเนี่ยอเมียนเนี่ยจิเป๋เลยเนาะล้วยมาไม่ได้หุล่ะอะแล้วดูเนี่ยกูตีได้ตะไสตะเดตาอเมียนนี้กูอฉิคั้นไปแล้วยินญา ตะคาตะลีจ่าတော့เลยเวตุบกะจีเยตุมันเนี่ยกุบกะจีเยกุมันเนี่ยဆိုတာလေးလေးရှိတယ်ဟုတ်ဦးဇင်းတို့ဘုံမြင်လေးတို့ဖတ်ဖို့လေးစိုင်းဒီဇိုင်းမှလမ်းမိတ်မှာစောက်တာလေးစိုင်းဒီဇိုင်းအဲ့တော့တို့ကရွှေမြင်းမြန်ယုတ်ကြီးကိုလမ်းဘက်မှာထုတ်တာဟိုဘက်ကိုလှည့်ပြီးတော့ပြန်နေတဲ့ပုံအဲ့တော့လူနေရာကတယောက်ကဘယ်ဘက်ကလာလဲတယောက်ကညာဘက်ကလာလဲဆိုင်ထဲကိုအတူတူဝင်းထိုင်ရတယ်အဲ့ဒီ
ตาเบิกกันกูยองต่อมาเลยชวยยองต่อนี่ล่ะทางกูยองต่อนี่ล่ะชวยยองต่อนี่ล่ะเนี่ยอะเต็ดเนี้ยเนี่ยยังชื่อจ๋าอยู่ไอ้ที่มาบาผิดเลยบาผิดเลยชวนพี่เนาะดีโลดีจองมั้ยเนี้ยเนี่ยก็ชวยยองปุ๊ดตาเลยเบิกกันกูยองปุ๊ดตาเลยเนี่ยเนี่ยเนาะถูกล่ะแล้วแต่ไกลมาเนี่ยแต่อย่างตะคาเนี่ยมาตู้อเมียนเนี่ยตู้มั่นนี่ล่ะเห็นชื่อกูล่ะติเนี้ยเลยสู่ล่ะตะคาเนี่ยเลยไปตะบอดตะรองเนาะ เส้นเมียนเนี่ยอเมียนโหเมียนเนี่ยเมียนเนี่ยเมียนเนี่ยอเมียนโหเมียนท่าได้ดูดิเน้นเนี่ยอเมียนเมียนได้ดูเนี่ยเมียนยกท้องน่ะไม่ใช่เอาอย่างล่ะทีนี้เอามาไม่ได้บอกตัวเราเนาะโหเสียยี้ผู้ชื่อหยองเปล่าเนี่ยยี้เนี่ยซ้อมมาเลยตะพวกกูอุ้งแข้งกองเนี่ยมาบ่ล่ะเลยเอ๊ะมันจะกองเนี่ยซ้อมมาป่ะเสียยี้เนี่ยยังอิมดันจี้น่ะป่ะเนาะอเมียนยาจองเลยจริงจะชุบพระปู่ยาได้ไม่ได้ล่ะไอ้ว่าเสียยี้บ่าเปล่าท่าเลยสร
ကျွန်တော်တို့ကလည်းမြင်ဆောင်ကွာသွားရင်မြင်ပုံမြင်ပြီးမတူကြတဲ့အကြောင်းကိုဆရာကြီးပြောထားတာအဲ့ဒီမှာသူကဘာပြောထားလဲဆိုတော့ဆိုကြပါစို့တဲ့လူကိုပဲတဲ့ပပ္ပံစံမျိုးလုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒီနေ့ပပ္ပံစံဆိုတာတဏမာနာဒိဋ္ဌိကိုပြောတာသိတယ်မို့လားတဏဆိုတာကလူရင်းနဲ့သဘောမာနဆိုတာကထောင်လာတဲ့သဘောဒိဋ္ဌိဆိုတာကမာရကားဆိုပြီးတော့အယူမာတဲ့သဘောပေါ့နော် အဲ့ဒီတဏ္ဍာမနာဒိဋ္ဌိဆိုတဲ့ပမ္ပင်စာမျိုးလုံးနဲ့ကြည့်ရင်လူကိုကြည့်ပြီးတော့လူလို့မမြင်ဘူးတဲ့ဘယ်လိုမြင်လို့ဆိုတော့တတိလိုမြင်တယ်ဆင်းရဲလားလို့မြင်တယ်တဲ့ဟုတ်လားတရုပ်လိုမြင်မယ်ကိလားလို့မြင်မယ်ဗမာလို့မြင်မယ်ချမ်းသာတဲ့လူလို့မြင်မယ်ဆင်းရဲတဲ့လူလို့မြင်မယ်အပေါ်ရအရောင်အသွေးတွေကိုပဲမြင်သွားတာပေါ့ပြိတ္တိဒါလည်းမှန်တော့မှန်မှန်မူလားသူ့မြင်တဲ့သူမှန
ho ya la e apo ya aman dia ni po lu go chi pi lo lu lo ma mye po no lu go chi pi lo taya lu ji lo mye me taya khan lo mye me che le lo mye me lu ma a myo myo shi bu la shi le a la lo ri myin lo ga do pa pin sa myin lo tet pi lo lu go chi lo ga do a de lo a myo myo khon khon kwe mya ni da go myin pi lo ba be phit me le so lo chit chin mong myin me phit me le chit chin so le ya ga phit me mong yin so le do da phit me ရှင်ရင်လည်းပဲအန္တရာယ်ရှိတယ်ဒုက္ခရောက်မယ်မုန်းရင်လည်းပဲအန္တရာယ်ရှိတယ်ဒုက္ခရောက်မယ်ပပ္ပိသမျက်လုံးတက်ပြီးတော့လူကိုကြည့်တာလူလို့မြင်မဲနဲ့အမျိုးမျိုးပုံပုံနဲ့မြင်တယ်အဲ့ဒီမှာချစ်ချင်းမုန်းခြင်းဆိုတဲ့မလိုလားအပ်တဲ့အကျိုးရတတ်တွေထွက်လာတယ်နော်နောက်တစ်ဆင့်
Lugo Veggie made it. Baby alone at Gimoso. Jamazoom alone at Gimay. Bene Bami alone at Gimay. Jamazoom alone at Gimay. A look, Jamazoom alone at Gimay. No. Lugo, Lulu, and Yenay. Bene Lugo, Lumine. Lulu, and Yenay. Luri Hassan, and Yenay, and Senior William Yarin. Lulu, and Molano. No, Luri, Luri Matula, and Yashi, eh? Hola. A little Lugo, Jamazoom, Yalone, and Gina de Cajalo. Lugo, Lulu, me and Biro, Chichem, Mummy, and Pepene, Meda, Gruna, Murida, Ubeka, Sule, Mimia de Diari, Vepsilani. Toboya, huh? The music Bobby, no, Mimunaro, Lueno. Oh, not a sense. Lugo Gina, we did, I met the Mari, Yalone, Jimmy. We did, Mamma Luna, Jimmy. The Mari, Yalone, Jimmy. A little Mari, Yalone, Jimmy, you know. Lugo, Lulu, let me know, Benny. A mu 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 le me mien no be ne yu ne na me mien ne de ho pe dai a sin mien daw la no a mien ga ho la nyet lo mien daw la le mien mu mien ni ga le mien ma daw hu la pe lu go yu ne na lo be mien ne phaw pyan de de tabor ne a yong go ti de tabor da be shi de lo mien ne de a de lo mien no to lo yi lu ga sin jin bi ho la da jaw pe da go tu lo ma lo niya ti ti de ta ti ti New Mudo Dulari, a new Mudo Niyama, a new Mudo Pumsan, and Yanko Niyarabe. Did I know? Yanko Niyarabeno? How will I? Any one of them without you, Jenny and Yanijanam Jula? Jirabo, a demoni pizza, a demo, a GJ is a GJMO, a Yimji, a Yimji, a Yiji, a Yiji, a new Mudo, Yamriyabula, Yeni. But I will get to Abiana. Yanko Yemo, Pielo, Yambiro. Manyako Yemu, begging Yalu, Yambido. I don't have it, it's yet, but I don't as well. The Mecca, Ninu Doko, say Shija, the hot ham chickle, no. The Kila, Ninja Dona Gashi, the hot ham chickle, no. Since I use that, even I eat ya. Hoya. Since I eat 70, who says I'm a common of 600 Mulevu, Kudu Chibu, Dame Mulevu, Agudu in Yale. Do you mean I think Agudu Shiale? Hoya. Taja Pune and Nizu Pawenje. Pune Tisa Zone do that in Goa. Ninu Po Pire Mudula, Lure. Other Ninu Po Dread. Mida Jiburo Lurambo, no? Taja Mesa of Yala, Mida Dia Gigi Mama Tapiro. Ninu Yunio Chiji King and TV Lele Yosu Sasa Fontaine de Ame, so that they will be Yola. Pide Menino and Araduka Gigi Chima, no? Hoyala. Taja Ninu Po Dread, Menyako Mulure. Who say the new pool lure, give you the Zagashiwo, lure. And I live chip of wood, Mida Jiwo, lure. Oh, yeah, Mida Bonsi in the ball. Doda Guibian in the ball. Oh, yeah, Guibian, why are you saying Mama Chipa Mira Pama Machino? Bonsi Nima Azura Shida. So Yamazu, even the Aji Senegambo, Chito Tan and the Chu Gigi. Hola. Any Chu Gigi would the morning, she be a lady, she be a chitara, she be a chimera. Even the thing is that Julie de Valutaro, Susie Tala. Any Susie Mukile Kaima, Akon at Rejon, Saint Lou Archie Agon, Mulu, or Tota Nike. The Geruda, any Joha, Susie Jim, Chilichim, Machiro, who's in. You went on with you, eight Juma, Azura Shiva Umbra. Azura Machiva, and Dubagoma Kaima, or Chitalo, Julie and Luko, to look like a Mudo. ဟုတ်ရပါတယ်ဒါကြောင့်မေတ္တာပေါင်းတော်တော်တို့ညီညွတ်ရေးသည်မိသားစုအဆင့်ဘိုးအဆင့်အဆင့်ထိညီညွတ်ရေးဟာမလိုဘူးလားမလိုဘူးမညီညွတ်ရင်မညီညွတ်တော့အကြီးအကျယ်ဒုက္ခဖြစ်မှာပဲညစွာပြန်မြင်နေတော့ဒါကြောင့်မလို့မညီညွတ်ခြင်းရဲ့အဖြစ်လို့ဦးဇင်းတို့ပြောနေတာလေးတခုကိုပင်းစံနာကရိယာကငါးပါးရှိတယ်လေအမေတက်တယ်အဖေတက်တယ်ဂျဟနာတက်တယ်ဘုရားပြည်တွေအောင်လို့တည်ပြီးတော့ဘာလဲတော့တဏှာသင်
ာကျူးလို့မိရင်ဒုတိယဘဝတေချာဘောအဝေစီဟုတ်ရလားဘလို့မသူပူဇာလို့မရဘူးဒုတိယဘဝဒီဘဝပူဇာလို့မရအဲ့ဒီအပြစ်တံကိုခံပြီးမှသာလေဒါတို့ရဲ့အပြစ်ပြောင်းမယ်ပေါ့ဟုတ်လားအဲ့တော့ကြီးကျယ်တဲ့ပင်စနန္ဒရိယကံ၅ပါးထဲမှာတဏ္ဍဘေကဆိုတဲ့တဏ္ဍသိမ်းခွဲတဲ့ကံဒီအပြစ်အကြီးဆုံးပဲကိုယ်ပြားခြင်းကိုဖြစ်စေတာဘလောက်ကြောက်စရာကောင်းလဲဆိုတာဘာဖြစ်လို့ဆိုအကုသိုလ်တွေအများကြီးဖြစ်လို့တယောက်နဲ့တယောက်မကြည်ညွတ်တော့ဘူးမုန်းသွားပြီချစ်ခင်မှုစည်းလုံးမှုပြက်ပြားသွားပြီဆိုလို့ရှိရင်နောက်ပြီးတဲ့ရင်နောက်ဆက်တွဲအကုသိုလ်တွေအများကြီးဖြစ်နိုင်တယ်ဟုတ်ရလားဒါကြောင့်မို့လို့ဒုတိယအတွဲနော်ငင်းခုံငင်းကိုဗါတဲ့တော့ဘေးလို့မြင်ပါတယ်
မင်းရဲ့ခုံရင်ကိုဘေးကင်းရဲ့အကြောင်းလို့မြင်ပါတဲ့အဲ့လိုမြင်ပြီးတော့သမက်ကညီညွတ်တော်ကိုစိတ်ရှိသည့်ဖြစ်ပြီးတခိလာပြည်ပြည်တော်တရားရှိသည့်ဖြစ်ပြီးဘေးကင်းတဲ့နေနည်းနဲ့နေကြရမယ်ဟုတ်ရလားဒါကြောင့်ဘေးတော်ဘုရားတို့ဘဝမှာအိမတန်အတွေ့များတဲ့သဘောတရားတွေကိုဒါဦးဇင်းတို့ပြောနေတာနော်ပထမပြောလိုက်တာကကြီးကြီးချင်းဒီဘေး ဒီဘယ်နဲ့ယူလဲလက်မြို့အဲ့တော့ညင်ကြီးချင်းဘေးကလွတ်ချင်နေဆိုရင်လုံလဝရိယရှိရတယ်ညင်ကုန်ရင်ဘေးကလွတ်ချင်နေဆိုရင်မေတ္တာတရားကြီးကြီးမားမားနဲ့ညီညွတ်တော်ကိုစိတ်ပြည့်ပြည့်သောသကားရှိသည့်ဖြစ်ပြီးမညင်းခုံပဲနေရင်ညင်ကုန်ရင်ဘေးကလွတ်မယ်ဟုတ်ရလားဒါကြောင့်ဘေးသာဘုရားတို့ဒုတိယအတွဲညင်ကုန်ခြင်းဟုတ်ရလားအဲ့တော့ဦးဇင်းတို့တတိယကာထာဆက်ပြီးတော့ပါကြရအောင်နော်တတိယကာထာ
ပမာဓမ္မယတောဒေတဝါအပမာဒေဇခေမတော ဘာဝေထထင်ဂိကံဘေကံဧတံဗုဒ္ဓံလုတံတိ ပမာဓမ္မိနယောခြင်းကိုဘယတောဘေဟုရွေ ဒေတဝါရှုမြင်ညကိုနေဖြစ်၍ အပမာဒင်းစမိမလျောခြင်းဆိုတဲ့တရားကိုခေမတော်ဘေကင်းခြင်းကိုဖြစ်စေတဲ့သောအရာကိုရွေ့တိတဝါရှုမြင်ညကိုဒီဖြစ်၍ဘာဝေထထင်ဤကံမကံအထင်ဤကံအင်္ဂါ၈ပါးနဲ့ပြည့်စုံသောမကံမကံကိုဘာဝေထပွားများကြကုန်သောဤသာဤဒီကဘုဒ္ဓတုသာသမိဘုရားမြတ်စွာဘုရားရဲ့ဆုံးမသာသနာတော်မြတ်ပါပေ၏။ မင်းလျော့ခြင်းကိုဘေးလို့သိမြင်ရပြီ။မမေ့မလျော့ခြင်းကိုတော့ဘေးကင်းခြင်းကိုဖြစ်စေတဲ့အရာလို့သိမြင်ရပြီ။အဲ့ဒါလို့မင်းလျော့ခြင်းကိုဘေးလို့ရှုမြင်ပြီးတော့မမေ့မလျော့ခြင်းကိုဘေးကင်းရလို့ရှုမြင်ပြီးတော့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မက်ခင်၈ပါးကိုပွားများချမ်းရလေတဲ့အဲ့ဒါမြတ်စွာဘုရားလို့ရဲ့အဆုံးမှာပါပဲတဲ့။ဟုတ်ရဲ့လား။အဲ့ဒါဦးဇင်းတို့ပမာဒဆိုတဲ့မင်းလျော့
ဆိုတော့လုံးကမိရင်ဆိုတဲ့ဘေးညင်ကုန်ညင်ဆိုတဲ့ဘေးအဲ့ဒီဘေးတွေဟာပမာဒဆိုတဲ့ဘေးတယောက်ချင်းမရှိဘူးဆိုလို့ရှိရင်အဲ့ဒီမိရင်ချင်းဘေးညင်ကုန်ညင်ဘေးတွေဖြစ်ပါလားမဖြစ်ဘူးဗျာနော်မမိမလေးရောမပေါ်မစသတိတရားရှိနေမယ်ဆိုရင်အဲ့ဒီဘေးတွေပဲဖြစ်ပါလားအဲအဲ့ဒီဦးဇင်းတို့ကောတာမီမြီမာယဟန်နေညညာခုံညာတာကိုကြပြကြတာကိုအကြောင်းပြပြီးတော့ဟောတာဒါတွေရှိနေဗျာ ဟောဒီလောကကြီးမှာငါတေးရလိမ့်မယ်လို့မတိတဲ့ပုဂ္ဂိုလ်တွေဟာညင်ကြတာပဲတဲ့ငါတေးရလိမ့်မယ်လို့တိတဲ့ပုဂ္ဂိုလ်တွေဟာညင်ခုံညင်ကိုညင်အေးစေချတယ်တဲ့ပြင်းတရားကိုမမေ့တဲ့ပုဂ္ဂိုလ်ဟာမညင်ဘူးဆိုတဲ့အဓိပ္ပာယ်ပြောချင်တာကတမာဒမေ့နေလို့ရှိရင်ညင်ခုံညင်ပေးတယ်ဖြစ်မှာပဲပြင်းညင်ပေးတယ်ဖြစ်မှာပဲဒါကြောင့်မေ့လျော့ခြင်းဆိုတဲ့ဘေးကနေလွတ်ပြင်းအောင်မမေ
ဒီကြည့်ရတဲ့အတွက်ကတော့မင်းလျော်ခြင်းနဲ့မမင်းမလျော်ခြင်းအဲ့ဒါကိုအရင်တို့ဘေးကင်းအောင်နေတဲ့ဖို့ဘေးမဖြစ်အောင်နေတဲ့ဖို့မင်းလျော်ခြင်းရဲ့အပြည့်အနာစာကိုလည်းသိဖို့လိုတာပေါ့နော်မင်းလျော်ခြင်းဟာဘယ်လောက်ကြီးကြီးလဲဖြစ်စီတယ်လဲဆိုတာဟိုပြောလေရအများကြီးရှိပြီလို့ကြည့်ရောက်တာလေးတခုကိုဦးဇင်းတို့ပြောကြည့်ခြင်းနဲ့ဟုတ်ရလားမင်းလျော်ခြင်းရဲ့အပြည့် ကျေကြီးစီအာဟုဒလာဓမ္မတဗ္ဗေတိပမာဒမူလကံအဓိပ္ပာယ်ကဘာလဲဆိုတော့အာဟုဒုတရားမှန်တယ်မြတ်မကောင်းမှုယုံညံ့မှုတရားမှန်တယ်မြတ်တမာဒဆိုတဲ့မိလျော်ခြင်းကိုအခြေခံပြီးတော့ဖြစ်ကြလာတဲ့သဘောပေါက်ရလားအေးမိနေရင်တော့မကောင်းမှုအာဟုဒုတွေအကုန်လုံးဖြစ်နိုင်တယ်အာဟုဒုတွေအကုန်ဖြစ်နိုင်တယ်ဆိုရင်တော့ဆင်းရဲတွေအကုန်ဖြစ်နိုင်တယ်လို့ပြောတာလည်းတူတူပဲ အခုဆိုဆင်းရဲမှုအစမပြေမှုအမျိုးမျိုးသောဒုက္ခတွေဟာအကုသိုလ်ကိုအခြေခံပြီးတော့ဖြစ်ကြတာပဲဟုတ်လားနော်ဒုက္ခဆိုတာအကုသိုလ်ကြောင့်ဖြစ်တာအကုသိုလ်ဆိုတာအခုဒီမှာပြောထားတယ်အပမာဒနဲ့ပမာဒကိုအခြေခံပြီးတော့ဖြစ်တာဟုတ်ရလားဒါကြောင့်မေ့နေရင်အကုသိုလ်မျိုးစုံဖြစ်လိမ့်မယ်အကုသိုလ်မျိုးစုံဖြစ်ရင်ဆင်းရဲမျိုးစုံဖြစ်လိမ့်မယ်ဘေးမျိုးစုံဖြစ်လိမ့်မယ်နော်ဒါက
Mami mali ojin sore diya di kudu diya mana nyaru ye chi kama me
ไม่เห็นกุฎุริยาฤทธิ์ขึ้นมาเลยป่ะเฮ้ยล่ะถ้าจังไม่มีบะเลี่ยวบ่ป้อมสะสุดะตติเตียหาอี้บ่จีมุล่ะอี้จีดิบ่มีบ่เอวินะอี้จีดิถ้าจังเจนโนเปยตาบองตะละวานโนเลตีมาเลยดิณีไรณีเลยเมสวะพะยาฮ้อเลเตียดิบ่มีบ่สุดาเมียนะป่าเลยป่ะล่ะป่าเลยเนาะดุละวาเตียงาวะฮ้อพี่เนาะบ่มีบ่เวป้อดาเวป่ะล่ะแล้วลูกเพชรสุดายาเกดิ เมียเสียนเจริญตานาสุนาตุ่ยเกเรเตียอภิเษกเนาะพระสุนาป่วยเกเรลูกเพชรสุนายาเกเรโหยล่ะยุติมุตระเตียสุนาชื่อเกเรยะหาอภิเษกสุนายาเกเรอธุทะเพนเนาะตระบองเตียนาอยู่โหสุนาเอมตันชิ่ท่องชิ่เกกิสะมาสุบิรพิ่นไนเกเรดงละบะยะไนเกเรดงละบะเตียงาวะมะหุล่ะโหดเอริเตียนี่ฮ้อพี่เนาะเอริยาเกเรเตียนี่ซုံးนี่ในคาจုံးนี่ในคามา มันไม่มีเรื่องมันก็ไม่สามารถที่จะเนี่ยมีเสียงเจริญหรือไล่ผู้กุฎิยานี่ก็พิจารณาออกโจษาไล่ผู้ทุกข์นี่ก็ลดออกยงไล่ผู้ทุกข์นี่เนี่ยพิจารณาออกโจษาไล่ผู้ไม่รู้ล่ะรู้ดิเอ้อมันไม่เรื่องหมู่มาอาชีพคันนี่ล่ะสุดท้ายมาสุดแต่การมาดูเช่นนี้ดีแล้วอภูตันเนี่ยเฉยๆก็ดีแล้วอภูตันเนี่ยอ่อนยิ่งดีแล้วอภูตันเนี่ยรู้ว่ากูจะได้ได้ไข่มา ไม่ได้รู้ไม่เต็มหูส่วนเลยตัวเองหูชีกันจ้าจ้าตัวเดียวเลยสุดยอดมาดูในการมาดูวิญญาณคู่อดีตยังชีเดียวดูด้านเดียวเช่นเนี่ยเช่นตั้งวิญญาณเลยวิญญาณตั้งวิจิเลยโลกอันนี้มาตั้งแต่วันนี้ยังชีเดียวดูทุกเช่นเนาะอเปย์บุญนั้นในการยังหาไปเนาะพอที่ตั้งแต่โลกอันนี้มาตุกติปุ่งนั้นส่วนนั้นเน้นเลยดูกติปุ่งนั้นในการยังเลยแต่ก็เราไม่ได้ตั้งแต่โลกอันนี้เดียวมา กูดีติดเนี่ยติดได้กูติดไหนกูเฉยเลยติดเนี่ยเนี่ยพี่จงเนี่ยดูด้านเดียวเช่นเนี่ยเช่นตั้งกูเฉยเลยที่เฉยเนี่ยกองเลี้ยงกูที่นี่พี่ลีมันพี่เนี่ยมือสุราบุญเจริญดูด้านกูเจริญแล้วเนาะกูดีตั้งแต่ว่าอายุมีดิ้งเจริญตั้งแต่ว่าอายุมีชีวิตเนี่ยมากูดีมีเงี้ยเส้นเจริญติดเนี่ยพี่จงเนี่ยดูด้านเดียวเช่นเนี่ยเช่นตั้งกูเฉยเลยแล้วแต่เส้นจะไปเราด้วยว่าลูมาโยโย่ลูมาฮอเอ็มดังมังงานเนี่ยพี่จงเนี่ย ดูข่าวดีกว่าปีเลยน้องสิในเนี่ยชาติดูข่าวเนี่ยพี่ส่งอ๋อนี่แล้วน้องนี่ก็ยังจะไปไหนเนี่ยโบราณเนี่ยสอนตามนายจะด้วยมากูดีลุลามเชียร์ลุมาโยโย่ลุมบุรุษยังจะไรเดี๋ยวน้องกูมีเมียเช่นเดียวกันใจตลอดมีเมียในเว้นชีเดอควรยี่อภิวาชีเดอดูนานเดียวพี่เดียมีเมียเช่นเดียวกันแล้วเด็กลูกอันนี้มาเขยิ้มมีเมียผัวเขยิ้มตรงไป อะไรเขยิ้มตรงนี้ใช่ไหมมาเต็มจ้าเป็นแต่ปุ๋ยนะเป็นลมว่าพี่ชายจ้ะเจ๊เนี่ยเอาละอะไรเด็กเขยิ้มเชื่อผู้ตามเนียงว่ากันลูกผู้มีเมียผู้เส้นเชื่อผู้สูเลยจะเก็บยี่จีเลยจะดีกาจ้าเลยตามผู้จีลงอายาจีกูยากินเลยส่วนใหญ่เป็นจ้าผู้บ่บ้าเป็นเนี่ยยากมากละยากไหนกูอะไรเด็กเชื่อผู้ด้วยอภิสุทธิ์เป็นจ้าเป็นฐานะมีสองพี่ใหญ่ตามนั้นเราไม่จีกัน เอ็งเราเก่าเนี่ยเฉยเลยแต่ว่าเราไม่รู้ยันท่าเลยแต่ตัวเราเนี่ยมีอาชีพที่ทุกที่มีอยู่เนี่ยแต่ตัวเราเนี่ยมีอาชีพที่โลกอันนี้เรามาคนที่ที่มีอาชีพที่มีเส้นเจียมผู้กูลงในเงินชีเดียดูด้านเดียวเช่นเนี่ยเช่นต่างเงินยาเลยปัจจุบันเชียวเอาละเอ็งเราดูด้านเช่นเดียมาจังมายูยูดูด้านผู้เพี้ยเนี่ยแต่เส้นเจียเนี่ยสูงมากกว่าตามนายเอ็งมาคนที่ดูเชียเลยที่เราเก่าเนี่ยเฉยเลย บางคนเด็กกี่สาวอีกตัวหนึ่งคงค้างเสียได้มาแล้วล่ะลูกเส้นอะไรมาล่ะเส้นอะไรเนี่ยแต่ยังไม่ได้บอกตัวเราเนาะเดี๋ยวจะบอกเพื่อสีตัวเมื่อเดี๋ยวจะบอกส่วนลดทางเกี่ยงเมื่อแต่เส้นสามย่านนะใครมาเรียนรู้เกี่ยวรู้ย่านเลยแต่ช่วยย่านเลยแต่เส้นสามเราไม่ใครมาว่าเนาะเออลูกเดี๋ยวจะบอกเพื่อสีตัวเมื่อย่านเรียนรู้เนี่ยไม่เลี้ยงเด็กจริงดิไม่เต้นเลยเพื่อนเราเจ้าหน้าที่เรียนมาเราเออลูกเกี่ยวทางอาชีพเลยเฮ้ยล่ะแต
อติสิทธิ์นี่ญาณเนี่ยอ๋อจุดาปี่တော့ဒီဘဝဒေတာနာနဲ့ထိုက်တန်တဲ့အလုပ်တွေကိုငါလုပ်မယ်လို့ဒီလိုစဉ်းစားပြီးတော့မမိမနဲ့ရောမဖို့မဆจุดาကြဘူးမလို့ဟုတ်လားလို့ရင်ဟုတ်ရဲ့လားအေးမိနေမယ်ဆိုရင်တော့ပိဒါဘောင်တူတော်ကတော့ဒုက္ခတွေနဲ့ကြံနေခဲ့မှာပဲဦးဇင်းတို့တမဘာပါဠိတော်မှာမြတ်စွာဘုရားဟောထားတာလေးတစ်ခုရှိတယ်အဘမတောပမတိတုတုတ်တေတုဘဟုဇာကရော အဘလန်တော်မတိကတော့ဟိတဝါယာတိသူမေနတော်ဒီကဏ္ဍလေးအဓိပ္ပာယ်တော်ကောင်းတယ်ဗျမိတဲ့လူနဲ့မမိတဲ့လူဆိုတာတဲ့
ไอ้นี่เนี่ยหลุนเนี่ยโดนี่เนี่ยหลุโดกว่าชาเลยไอ้นี่เนี่ยหลุอะไรก็มาโดนเส้นตาจีอะเตยกองลงไปเข้าใจนะป่าจุดเนี่ยกูจีบว่ามึงบ้าลงมาตัวมึงลงนั่งกูดีได้เนี่ยเนาะแต่จำเนี่ยสอบยังไงไอ้เปียวเย็นกูบอกว่าเย็นเหนียวนี่เนี่ยเฉยหลุพ่อเลยป่าจู้ว่ามึงชิบุบอ่ะลูกเดียวว่าลูกเป็นมันลงลงแบบเช่นเป็นเด็กขนาดกูจีกันลูกอ่ะลูกน้าอยู่ลูกน้าอยู่นี่ยายอะไรไอ้เปียวเย็นมาป่าจู้จีดูมาไม่ใช่ ไม่เลี้ยงยังไงไอ้เจ้าเนี่ยดูเลยพ่อจู้ว่ามึงสิไม่มีเลี้ยงยังไงดูจ้าเนี่ยดูเลยพ่อมันสูบเช่นไหนไม่มีเลี้ยงยังไงดูจ้าเนี่ยดูเลยโน่นี่เนี่ยดูเลยไอ้นี่เนี่ยดูกว้างเลยไม่เลี้ยงเลยไม่มีเลี้ยงกว้างเลยเลยไอ้ที่มาบ้านเสียไปเราเจอได้รู้สึกหรอมันไม่มีเลี้ยงมันก็ไม่สามารถที่จะชี้ได้ปกติไม่เลี้ยงนี่ได้ปกติเสียงอะไรต่างๆเนี่ยมาฉันทากันไปเราตัวหามยังไงอยากตัวอะไรนี่เนี่ยอุบมา เอเมดาอาเก้าเนี่ยเอเมดาเคลียร์เนี่ยสันติเนี่ยพี่ดูเนี่ยอาซาเนี่ยตีโนมีนดีอาไม่ใช่เรื่องมีนไปมีนเลยหมดฉันท้าเกิดอยู่มิวเนี่ยเพราะว่าลีเนี่ยมีนยิ้มอยู่เนี่ยติดคะแนนเดียวตัวเลยมาเอาล่ะที่ก็แบบเช่นเดียวอาไม่ใช่เวเนี่ยไปมีนเลยในชุดนั้นใส่กุญแจนี้มาเข้าใจไหมไม่ได้ดูเนี่ยไม่ได้ดูอ่ะก็เราควาเลยดูเนี่ยสอบยาฮอดานะแต่จะไม่มีมันเลี้ยงเจ้าหัวจุดาอาทุบุบลูนะดูเลย มันไม่มีเรื่องเงี้ยสุดาเด็กเสียงเสียงพูดนักไทยเนี่ยจะทำยี่สิบลูกทำบูชีเรียนลูกน้าในทางเด็กเนี่ยเขาอย่างไรยศวิญญาณไม่พูดถ้าเราว่าไอ้ที่อุปมาละประมาณนั้นมันดูยงยันดีกว่าเราจงมีจริงโน้นนะอุปมาเดินสัตว์มีราวีแต่ทำเด็ดทางวารักดีอดีตยังไม่ใช่ไม่ได้พูดเลยฮะไม่ได้ยอมพูดไปอัตุนิจานาเลยตีนะอดีตไม่ใช่เรื่องดูดีละ ไม่รู้ไปอัตุเดียร์ละไม่ยินเนี่ยไม่ได้อาจารย์กูไปพานี่นะบอกสุจาวันจูไม่เลี้ยงจริงดีนอกจากไม่เลี้ยงกูด้วยอาจารย์กูพิชิตเด็ดดีดิฉันก็หัวหน้าเลยหัวเนเน่เราดีสิบโยมาพิชิตไม่เอาละไม่เลี้ยงจริงดีเป็นเนี่ยไม่เลี้ยงจริงอาจารย์พิชิตเด็ดดีเนาะกูก็สุจาวันจูที่อากูดูดีอะไรกูเพี้ยงกูดูดีอะไรกูจูซาบุถ้ากูไม่ได้เรียกชิมโยมา ที่เป็นอันนี้ไม่ใช่เรื่องเกี่ยวกับเรื่องมันยังเนี่ยหาอะไรได้แบบเส้นเงี้ยเส้นเงี้ยเส้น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 
ဟုတ်ရလားဒါကြောင့်မိသားပေါင်းသူတော်ပေါင်းတို့မမေ့မရောမပေါ်မဆတတိတရားအခြေမကြီးဘူးလားအခြေကြီးတယ်မေ့နေရင်တော့အကုသိုလ်မျိုးစုံဖြစ်ပြီးတော့မေးမျိုးစုံတက်ပါပဲမမေ့မရောမပေါ်မဆနေမယ်ဆိုရင်တော့ကုသိုလ်မျိုးစုံဖြစ်ပြီးတော့အကုသိုလ်မျိုးစုံကိုဖေရှားပြီးတော့ဘေးကင်းရဖို့ရောက်ပါပဲဟုတ်ရလားဒါကြောင့်မမေ့မရောမပေါ်မဆနေဖို့အရေးကြီးပါလေဒီနေရာမှာဦးဇင်းတို့ မမေ့မလျော့မပေါ်မဆနေဖို့အရေးကြီးပါလေမမေ့မလျော့ခြင်းရဲ့အပြစ်မမေ့မလျော့ခြင်းရဲ့အကျိုးကျေးဇူးတွေကိုနားလည်ဖို့လည်းလိုပဲအဲ့ဒါကိုနားလည်ရင်နားလည်သလောက်မမေ့မလျော့ကိုကြိုးစားမယ်မမေ့မလျော့ရဲ့နေတဲ့အကျင့်တွေကိုဖြောင့်မယ်ပေါ့ဟုတ်ရဲ့လားအဲ့ဒီတော့ဦးဇင်းတို့မေ့မလျော့ခြင်းရဲ့အပြစ်အနာစာမမေ့မလျော့ခြင်းရဲ့ဂုဏ်ကျေးဇူးကိုနှမ်းရှင်ပြီးတော့ပြနာတဲ့ဂါထာလေးတစ
Dharma Levada Vesite. Eddie Levada Rene, the Kirti of Yonai, Melio Jane, a Mimilio Jane, a Jojizu. No Babiona, Uden Jubiana, and Odigata Livu, the Ramadu Yatema, Shigomsi Valley, the Hola. Abamado, Abadam, Badamamado, Mizu, no Badam. Abamata, Nabi, and D, Yibamata, Yatamada. Yabuya Mula Digata. Kawaii and Linda Yazi Gatari. Not the Ida Madoga Mini Sanadoga Mini Bowa. The Ida Madoga Mini Mexican Bohola. No, the Boa Revo, where the Gentan and Major the American New Yana go. But a 2 year to Chit and Yoda Dabriga, Digatali will hold up. The Ida Madoga Mini, the Ida Madoga Mini Yellow. Time you give you Dana, you do not into a Jumiari. Kawaloga Jibu. Buddha
ဒီဘုကိုဝေနေရာကနေပြီးတော့ထေရဝါဒဗုဒ္ဓသာသနာထွန်းမအောင်ကြိုးစားခဲ့တာဒီကထာလေးရဲ့ကျေးဇူးပေါ့ဟုတ်ရလားဒါကြောင့်ဒီကထာလေးကိုဦးဇင်းတို့အိမတန်မြတ်နိုးပါတယ်အပမတောအမတံဗတံပမတောမေဇုနောဗဒံအပမတ္ထာနာမိယတိယေပမတ္ထာယထာမတံဒါလေးကိုဦးဇင်းတို့ဒီကုန်းကျုပ်နည်းနည်းလေးရှင်းပြနေတယ်နော်မိမိလေးရောပုဂ္ဂိုလ်စားတာနေတဲ့အချက်နေကိုတတ်နိုင်တဲ့မြတ်ဖြောင်းနိုင်ဖို့ မမိမလျော်မပေါ်မစနေနိုင်ရဖို့တွန်းအားပေးစီဖို့အတွက်ဒီကထာလေးကိုရှင်းပြနေတာဟုတ်လားအပမာတော်မမိမလျော်မပေါ်မစတဲ့ဆိုတဲ့တတိတရားဒီအမတံပဒံမတရားနိဗ္ဗာန်ရဲ့အကြောင်းပါပဲဒီအပမာဒဆိုတဲ့မမိမလျော်ခြင်းဒီမတရားနိဗ္ဗာန်ရခြင်းရဲ့အကြောင်းတဲ့စိတ်ထဲမှာတေးပြီးတော့မှတ်ထားလိုက်ဦးနော်ပမာတော်မေဇုနောဗဒံ ပမာတော်မေဇုနောဗဒံအဖာမသေးခြင်းရဲ့အကြောင်းတရားပါပဲဒီဟုတ်မေ့လျော်ခြင်းကတော့သေခြင်းရဲ့အကြောင်းပဲမမေ့လျော်ခြင်းကတော့မသေးခြင်းရဲ့အကြောင်းပဲမဆန့်ကျင်ဘူးလားဆန့်ကျင်တယ်နော်မမေ့လျော်မပေါ်မစနေမှကုသိုလ်တရားတွေပြည့်စုံပြီးတော့အဲ့ဒီကုသိုလ်တရားတွေရင့်ကျက်လာပြီးပြည့်စုံလာပြီးဆိုတော့မှမဲ့ညာဘုံညာရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုတ်ပြီးတော့ဒုက္ခခံသိဉာဏ်ရမှာသေခြင်းက
ကိုယ်ကိုယ်နိုင်တဲ့အတွက်ကြောင့်မသိရာကိုရောက်စေတတ်တဲ့မသိတတ်တဲ့သဘောတရားနော်မိမဆိုတာကုသိုလ်တွေစုံမကြမှာတော့လေခင်ဗျာအတူသဖြင့်လောကုတ္တရာကုသိုလ်ရမှာနိဗ္ဗာန်ကိုမျက်မှောက်ပြုလို့ရတာမဟုတ်လားဟုတ်ရဲ့လားအေးအဲ့ဒါကုသိုလ်မျိုးစုံဆိုတာကလည်းမမိမလျော်ခြင်းကိုအခြေခံမှာဖြစ်နိုင်တာမဟုတ်လားမမိမလျော်ခြင်းရှိရင်ကုသိုလ်မျိုးစုံဖြစ်မယ်ကုသိုလ်မျိုးစုံဖြစ်ရင် နိဗ္ဗာန်ကိုမျက်မှောက်ပြုရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုရရင်တော့အနည်းဆုံးတော့တဏှာပတိမညာပူဇော်လုပ်တဲ့မျက်မှောက်ပြုရတယ်ဆိုရင်ကိုယ်ပဲခုနှစ်ဘဝလောက်သေပြီးရင်နောက်ထပ်သေတရားအကြောင်းရှိတော့အရဟတမညာအရဟတဖူဉာဏ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုရင်တော့ဒီဘဝဆုတည်ရခြားပဲမှာနောက်ထပ်သေတရားအကြောင်းရှိတော့ဒါကြောင့်မမေ့မလျော့ခြင်းဒီကုသိုလ်ကောင်းမှုတွေပြည့်စုံ
ဒီလိုဖြစ်မယ်မိတယောရအကုသိုလ်ဖြစ်မှာပေါ့ဘဝရတန်ဖို့ဘာသာရတန်ဖို့နားမလဲမိမိရောရကိုယ်ဝဆဆလိုဝင်နေတော့မယ်ဆိုရင်တော့အကုသိုလ်မျိုးစုံဖြစ်မယ်ကုသိုလ်မျိုးစုံနဲ့လိုရင်းမယ်အဲ့ဒီတော့တန်လျာမှာအဖမခန္ဓာရရပြီးတော့ရတဲ့ကြတဲ့ခန္ဓာဒီတည်ခြင်းဖြစ်တာနေအဆုံးတန်ရတယ်ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ဓမ္မရပါဠိတော်မှာလည်းဟောထားတာရှိတယ်မနုဇာနာပမတ္တဇ
Tiganalisi. Mini the other one addressed Lujin Memorials with Tanaha, a Paman Shame. Hold on, Mini the Bugo at the Bawa de Akanaya, the Bodiari, a man named Nana, or Dumajuda Mushima Mako Pengo. Bawaya Jankanaya Jango, a man named Bati Musu, no Lujin Memorials with the Nariga of Chidoma Betty. Mainly, a wizard in the sense, Tana Loma Sulari, Hale, Madua, we are. No, Chongo Yikulu, a cheesy chilling, a shupula, they made it. Mainly, they have done a drag. A loose anas with the Nalo Varia, Chongo Yikulu, teacher shupula, they made it. Hola, and you should rely on Bakimalos at all. Don't believe what they would have, Palamisa, were not to be one at all. Told them what they did, you know. The guy that is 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 the guy တဲ့ဒီလိုတဲ့မြောက်တည်တဲ့တိုင်းကနေတိုင်းတဘင်းကနေတဲ့ကူးနေတယ်လို့တဘောအပြီးတဘောကဘဝတည်အမျိုးမျိုးရပြီးတော့ဇာရင်းရတဲ့ဘဝတွေမှာပြေးကြရလိမ့်မယ်။ဒါကြောင့်မေးလျော့ခြင်းတည်သိခြင်းရဲ့အကြောင်းခုနကထားလေးကိုမျက်စိမမြင်နဲ့တော့အပမာတော့အမတံပတံမမေ့ခြင်းကတော့နိဗ္ဗာန်ရဲ့အကြောင်းမသိရရဲ့အကြောင်းပေါ့။ပမာတော့မေ့ချင်တော့ကြံမေ့ခြင်းကတော့သိခြင်းရဲ့အကြောင်းဟောတတွေ့နှစ်ပါးတာတည
Now the way, not the Baraga, Pulu don't say when I get caught. Abamado, Amadam, Benamado, Mizuno, Benam, Titi Yogi, no?
อัปปมัฏฐานะมิยันติยีปมัฏฐายถาปฏาอัปปมัฏฐะมะมิมะเลยอโตปุคคโลติอนัมมิยันติมะเตนัยญะเลยโกยีปมัฏฐายถาปฏามิเลยอเนโตตัตตวะโรติเตโตตุโรเนตุจะโกอีถ้ากะอะดิเวะเตมิโอเนี่ยดิอะดิเวะเฉอุเซงกะตองโยมะอะดิเวะโกโกแจดิอะสะโยไลเตอะดิเวะกะมาเลยซุโนมะมิยีมะเตนัยมุมิยีโนลูตีเนตุเรโลตุกะถาโยละ အဲ့ဒီအဓိပ္ပာယ်တဲ့အခုဦးဇင်းဆက်ပြောမယ့်အဓိပ္ပာယ်အဲ့ဒါကိုဦးဇင်းကပို့ချိုက်တယ်အဓိပ္ပာယ်တွေကသူတို့သဒ္ဓါနိယယစာပေနိယယတခါတလေအဲ့ဒါလိုနှစ်မျိုးတော့အဓိပ္ပာယ်ကောက်ရတာတကယ်ရှိတာဟုတ်ရလားဒီအခုပြောမယ့်အဓိပ္ပာယ်ကိုဦးဇင်းကပို့ချိုက်တယ်ဘာပြောလဲဆိုတော့ရေကျင်ပုဂ္ဂိုလ်တို့ဒီပမတ္ထမေးလျော်၍နေကြကုန်၏တေထုံမေးလျော်၍နေသောတတ္တဝါတို့ဒီယထာပတ္တပေက
Tiri beri bujuk dia. Tahu ke ni sih jenis ni yang jauh mana? Miru pokuri, meja terlumiu, memiru pokuri, mesti naik mulai. Di bawah malu ada solo. Memiru pokuri ya tajin ha, memiru pokuri ya tajin ha, suah lepo. No, memiru ya pokok sana, bawa mandi nora pokuri ya tajin ha, makam pokok suah lepo. Erdu memiru pokuri ya suah le tajin miu. Memilih pokoknya, adi bosanmu, mesti naik mulu. Sulurana, memilih dunia, memilih dunia, tajin betul naik mulu tiada. Tahu kau ya? Memilih pokoknya tajin atau sudu orang pilih. Memilih pokoknya tajin atau kau orang mau pilih. Sejak maju, memilih pokoknya, aku duri cumi mam, cumi mam, cumi mari, nyari si mam. Aku duri nyari golat, sosio dolar, nyari si mam. Ada tiga ni mah. Oh, ngah cumi mali je, cumi mali je. Lupa jauh jauh ke ngah aku tuh dia nyanyi juga mih dek guru. Nalung mataya aku macam sebiji la. Eri nalung mataya aku ni ada yang kau tu ada yang macam ni mana? Macam ni. Dami dia buku yang ada yang macam ni mana? Dami dong. Mih dia buku aku tu kau muri ku thay dah aku juga yang macam aku. Tuah mih dia ni dah ni. Tiap ni tiap ni, ibu ji dia ni, gua ibu ji dia ni, biro kau ni dia ni macam apa? Oh ya na. Eri dia macam ni. Oh, ngadi lupa ni thay dan ni elok. Jimi yang sendiri dah tangan ni thay dan ni elok. Ngadi kau ni elok dulu. Bahasa memihaya yang meluk kaya mana? Ngah sosong ni mana? Ngah aku ini boleh meluk kaya mana? Ngah aku ni kalau thay dan ni, dan musi ni buang. Bahasa aku ni kisah ni dua. Ngah aduh cakap mana? Lu naudari ni aku bulan naud tengah ni tu. Acuh bawa ini no. Mere buku ha, beda ni. Bahu dah lumi lo puja rasime. Houdah lelok hello buaya nasibnya. Aku duri lelok hello buaya nasibnya. Aku duri lelok hello buaya nasibnya. Belu jauh jauh metu bubu tu ada tanya ha, makan apa? Oh ya lah. Tadi ni jualan lo. Nada ni beli orang aku kudu tanya makan apa? Nada kusi dia. Enak apa lagi jualan? Mere lo sih, bawa ye. Karena ye tu bawa tu bawa amma mu. Nanti dia tu jauh soalan mu emudan cipe. Pada tu tu bawa bawa macam mana? No. Mere pokok di, dikhana ye, dibawa ye, diloga ye. Anak mesir ada bawa, sini ada bawa, mami ada bawa. Eri makau ni duka ada bawa ni, tu kongau mau ti mama ho. Mere dia tu jauh, amma dia ni tu ti mama ho, no? Elo amma dia ni tu ti ya, tu mah soalanmu jiji siri. Dibawa dikhana ho, dekai acingana aji aje, tanggul tuhan ya, dekai gudai ho soalan thali. Tahu apa ya lah? Mere yang khana ye tu bawa, bawa ye tu bawa, amma dia mati dia tu jauh, soalan muzi ni. Soalan muzi dong bukan dia, tu soalan do, soalan thang do aja. Jadi romet kagala nyuma, tiada bawa suing, bukan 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 bukan. Tapi cuma niat nak. Nampak gaya cuma ini. Kuli gaya malu punya lo kudu jenih no. Soalan muzi ya no, ada soalan muka, apa sih ni ya? Kau kau soalan apa sih lepas ni? Ada soalan ni, kuku kuku, toka bima. Oh ya lah, tapi belum so. Khususnya ni ajar juga biasa ni ajar macam ni loh. Anak tu ni biasa loh mah sulam juga cepat lagi so ibu bapa ni nak tanya macam apa. Tu jawab tu dekat rumah tu, kencing lo yoga lo. Oh ya lah, kumpul ni ada yoga lo hamil, cipte lo ni si guru ni janji bala, si kapu cipta apa lo, dong lo tu apa? Kalau di kanan ni khususnya ni ada, memori ada, data ada, siapa no? Ada orang dekat mana? Biasi lo duka yau dah mahal, biasi me ya jigo sulan dah lo duka yau dah. Biasi lo duka yau dah sen, aku dah dia niya mesir, bagus apa biasi mahal ni? Biasi lo duka yau sedang sen, no,
ပြည့်စည်ကြမှာပဲဟုတ်ရဲ့လားအဲ့တော့ပြည့်စည်လည်းပဲဒုက္ခမရအောင်နေလို့ရတယ်အဲ့ဒါဘာလဲဆိုတော့ပြည့်စည်မဲ့အရာကိုဆွဲလန်းမှုနေအောင်ဆွဲလန်းမှုမရှိအောင်ကြိုးစားကြရပါမယ်။မြတ်စွာဘုရားကအဲ့ဒါကိုသင်ကြားပေးလာပါပဲ။နော်ပြည့်စည်တဲ့အရာကိုမဆွဲလန်းမှုဆိုရင်အဲ့ဒါကြီးဘယ်လိုပဲပြည့်စည်ပြည့်စည်အဲ့ဒီလူကဘယ်လိုမှဖြစ်မှာမဟုတ်သဘောပေါက်ရဲ့လား။ ကမေ့တဲ့ပုဂ္ဂိုလ်ရဲ့တည်ခြင်းဆိုးတဲ့အကြောင်းတွေကိုဦးဇင်းပြောပြနေတာဟုတ်လားမေ့နေရင်အကုသိုလ်တွေလုတ်ခဲတာမှားလိမ့်ခြင်းလို့နောက်နောက်နဲ့ပုံမယ်ကုသိုလ်တွေလုတ်ခဲနေခြင်းလို့နောက်နောက်နဲ့ပုံမယ်နောက်တနည်းခန္ဓာကိုယ်ပေါ်မှာအမှန်တိုင်းမသိတဲ့အတွက်ကြောင့်ဆွဲလန်းခြင်းကြီးပြီးတော့ဆွံ့ရတော့မယ်ဆိုတော့ထိတ်ထိတ်ပြပြလက်လက်ကြောက်ကြောက်ရှိလိမ့်မယ်ဒါကြောင့်မ
Sanjin Bapo. Maybe a book of Jaro, Agudu, Negere, Agudu, Shingere, Hoyala, Gigi, Agudu, Shingere, Momonaya, and Shibu, Hola. Now look at the Lutani, Ludigo, Locate, Udu, Locate, Buddha, Shibu, Hola. Now be a simian joy, you know, the media bookuha. ခန္ဓာရဲ့ဖြစ်တိုင်းဖြစ်တဲ့သောတဘာဝတရားတွေကိုပြည့်မြင့်နားလေအောင်အထောက်ထားတဲ့ဝိပဿနာဉာဏ်ကြီးခြင်းနေမေခန္ဓာရဲ့ကြောင့်ပြည့်မြင့်နားလေတဲ့ပညာကြီးခြင်းနေမေနားလေထားတာရှိမေပေါ့ဟုတ်လားအဲ့ဒီတော့ဒီခန္ဓာရဲ့ဟောဒီဘဝရဲ့ပုံမှာဆွေးလမ်းမှုနည်းတဲ့အတွက်ကြောင့်ဆွန့်လို့ရတော့ပဲအခါခွဲခွာရတော့အခါမှာသူ့မှာတတ္တဘူးရှိလိမ့်မယ်ဟုတ်ရဲ့လားတည်ခြင်းတူနိုင်ပ
มันไม่มีเลยอ่ะมันก็ไม่สั่นเนี่ยจริงๆเลยตติยะนี่เบี้ยกินเนี่ยอาจารย์ส่วนน่ะไม่ใช่มุล่ะใช่มั้ยไม่เลยอ่ะส่วนเนี่ยจริงๆก็တော့เบี้ยผิดจริงเนี่ยอาจารย์มาเลยเข้าใจล่ะแต่เราจะรู้เตียงว่าล่ะตนายีเนี่ยมีเนี่ย 20 ตังค์ชิบาเนี่ยพี่เจ้าเนี่ยอริยมรรคยังชิบาโหความญาญาญาเนี่ยเอ้อเราเนี่ยสอบไปอย่างอสมมาบาโหลตติยะกาถาก็เปล่าล่ะเข้าใจมั้ยอีกกาถาก็อโชคบ่เนาะมันไม่มีเลยอย่างนี้สุดาปฏิกะตรงหมดเนาะอโชคเหมือนเนี่ยโหลเปล่าท่านน่ะรู้เข้าใจมั้ยถ้าอย่างเบี้ยตะบางตัวเราก็ดูทีนี้เนี่ยเบี้ยกินอ๋อนี่ได้ป่ะสิเข้าใจมั้ยเตียก็นี่เอ้อเราจะรู้บรรณมิ้วเปล่าไล่ตรงตรงมิ้วเปล่าไล่เนาะปฐมาด้วยก็มาได้โหล ยินยี่เจียนเบ้ဟုတ်လားအဲ့ဒီยินยี่เจียนဆိုတဲ့เจ้าเสียกองเนี่ยเบ้ก็ลุกออกจูซาอัตถุกุโหอยู่ยาเบ้ဟုတ်ยะล่ะดุริยะเบ้ก็มาได้โหยินคုံยินเบ้ยินคုံยินเบ้ก็ลุกออกยินยุตโตสิกยินยุตโตสกายินจันโตมิตรตาเตียเนี่ยมะยินมะคุเนียเบ้นอกตติยะเบ้ก็มาโหลเมเลยอเจียนเบ้ဟုတ်ยะล่ะ มันไม่มะเลยอเนียไปหุล่ะอะตะอุเจนุปิญญีเจนเบยก็ตะเมียอ๋อจุษาอะทุ่งနိုင်ญาပါซิยิงกုံยิงเบยก็ตะเมียอ๋อเมตตาเตียจีจีมาวาทาပြီးတော့ยิงกုံยิงမပြုတ်ပဲနေနိုင်ญาပါซิဟုတ်ရလားမေးလျော့ခြင်းဆိုတဲ့เบยก็หลွတ်အောင်มันไม่มะเลยอမပေါ်မစားตรีเตียเนี่ยနေနိုင်ญาပါซิလို့ဇာဏပြုတ်ပြီးတော့မေတ္တာပို့ပြီးအဆုံးတက်ကြရအောင်เนาะ ปวาทุตวะมิงลาระกันตุตวะเทวตาตวะพุทธานุภาวีนตระทุกขีโหตุติปวาทุตวะมิงลาระกันตุตวะเทวตาตวะธัมมานุภาวีนตระทุกขีโหตุติปวาทุตวะมิงลาระกันตุตวะเทวตาตวะตังฆานุภาวีนตระทุกขีโหตุติ เตโตมังคันติเตยานาปิตัพพังตระวังโนสาทาอารุโตตัตตวานันทะรูอาตามะมิงคะลังโลกิโตตระกองสุระญะมิงคะลาวาวะติบวะตุกองสวาปะเตยผิดตอมุจะวาสีตะรี
ตาวาเทวนามิมิโรขณะโกมาส่งเจนเนชะวนนะมิมิโรอิมาส่งเจนเนชะวนนะมิมิโรตานามิมิโรโกมาส่งเจนส่งเจนเนชะวนนะเมียนะก้องนะบ้องโตกะเนเวเวกันโตก้องสวาปะติส่งช่องโตมุนัยญะวาสีรีตาวาโรนุวาเวนะเก็งกาวาโลเตสุมะกาปั่วโนมูจะเรสุโดดะนะวาพะยะชินพรหมเมตโตเย ตะโกติโซอานุโบโดโดจังตะกาตะวะตะมาตุวาเวนะมะลีอังกุลีตะนิพพานปะริยะนิโวสวะโตเสนาโตเตยะโรเมตโตเยตะโกติโซอานุโบโดโดจังตะกาตะวะตังฆานุวาเวนะมะลีมะกะตันลียะปะละตันลียะวะโสโตสิยะโนริยะตังฆาชิเมตโตเนตะวะตีละโกตะมาติโกปิณะโกโลเนปิโซโนมูจะเรตะพุทธิตังฆา อาศีงาวเจียนเมียป้องดูเยตะโกติโซอนุโบดอดุจังตะกาตระณีโยญะวาเวกังสังเจิงชีไดเจิงชีไดทุกขีโกสิกนะญาจังมาฉันตาญีศีลาโกติตวาดูก้องสวนมะเตยผิดดอมูจะวาสีติ